아름 민라바 냐 더클도 예수 피아레 나마르나이 아름 민라바로 노콘 세타바레 저노 샌프란시스코 파타마 미마니친 아텐도예 2020 쿠네 오거스트 라 30일에 드닝르니 우피 고웨친 레라이 요탄 크리아 우피 고웨친 시싱고 쿠치마 저노 사 딘퀸고 야레 쯧 피아드킨예 제스로 고시우 수아 치모바레 ရသခင်ရဲ့ ကောင်းမြတ်ခြင်း ရသခင်ရဲ့ ကွယ်ကာဆုံးထင်းခြင်းကြောင့် ဒီပတ်မှာလည်း ကျွန်တော်တို့ တကွာ ဘုရားသခင်ရှိတော်မှာကို တုံးဝင်ချင့်ကပ်ပြီးတော့ ကျွန်တော်ဝုပြုကိုးကွယ်ရတဲ့အခွင့် လေလိုက်ပေါ်မှာမိသားရဖွဲ့ရတဲ့အခွင့် ဆုတောင်းပတနာပြုရတဲ့အခွင့်ကို ဘုရားသခင်ပေးခြင်းဖြစ်ပါတယ် ဘုရားသခင်ရဲ့ နာမတော်ဒီကဘာဆက်ဆက်ဘုန်းကြီးပါစေ ဒီနေ့တို့တကွာရောက်ရှိလာကြတဲ့အသင်းသူအသင်းသားတွေ ယနေ့ယဝေးမိတ်ဆွေတွေဓမ္မမိတ်ဆွေတွေ आलम पमाले प्यार के काउंट पे बाजे आलम बोले लाइक लेस वा जोसो नोकुन सेटा बाले चलो तू तो बा दिखने वहीं ने लगाऊं तेरा ने लगाऊं प्यार के शीरो में तो वहीं चिंका ही तू तो बा वो भी को पे जा बाजो आलम उठालां पे को बाले जमारे काउंट में प्यार के ना जमारे नहीं है सिंदाई ब्लू केके ब्लू निया ब्लू चीनी म्यूवे पिपी वामिया उसी के लिए शुरू नहीं है अभी काम ये तो प्यार की वो चीज़ तो वहीं खेले बाहर और तो वहीं जा बात है ကျမ်းစာအနေနဲ့ဖတ်ကြပါမယ်။30ခု Amen. So down Javazo. The good and any peace on the Muro, Jesu Chin, Papia, Kuroshin Piai, Jesu Dogo, Chimon Bai, Kuropiai, Kamia Chin, Kuroi, Kueka, Song Ten Chin, Lampia, Po Song Chin, Jesu Dojang, the Gate, the Papian Levi Kuropia, King Shiroma, Do in Chinka Chin, Whoopi Kogwa Jingo, Lee Lampogani,
이게도 필요하러 큰고 야도장 그러 피아이 제주로 지모바 이 미디 젠카 무수 그러 신 피아드킨 아 우비 고고 나이모얀 저 그러 피아디 니 묘묘 피 다미르고 변신 반디 삐로 무레 또 그러 피아이 제주로 지모바 이 아파 피아 그러 피아이 제주로 예또 예 지모 무공 손네 바 다미르고 따로 예수 피아 셀로위 게트 예수 제주고레 제주로 때때 아피 다미르고 삐레 또 그러피아이 제주도 탐마위 지모마이 니니 그러피아 시로마 도원 친가위 우비 고고엘레 시로 저는 프로마 님마니 친 에텐도 예 에텐도 텐다리 보만들강 야니 야위가니 두두가 저는 네 우비 고고엘레 시로 아 로포 송베리 메스리 도마 메스리 아룽 아룽 보만들강 가운지 피트나랑 바 니니 우비 고고엘 친마 야나야메 아 때때 간체디 아 지모아티 소친디 티친디 아 수타운친 네, 두, 너그바도, 자나지, 아론도디, 비아이, 봉도, 남아로, 틴, 샤보얀, 뚜에, 다, 신노, 우니도, 아핀, 람피아위, 우상, 강지, 비와미, 장, 게딘, 반신, 그래도, 예슈, 비아이, 남아로, 나이, 유대수와 수다운, 바리, 파피아. 아멘. 라베 고지미와 비아디기, 지수대 말에, 시알라우레, 지수대 말에, 쿤이, 비레, 뚜에, 데디, 감부. 저노, 미다수, ကျွန်တော်အဖေမေလူတိုင်းအမျိုးလေးအားလုံးကယုံကြည်သူတွေဖြစ်တဲ့အတွက်ကျွန်တော်ဖျားเจ้ามาပဲကျွန်တော်ကြီးလာပါတယ်ဆန်ဒေးစကူးဆိုတဲ့မပြတ်တမ်းပေါ့เนาะအပတ်တိုင်းလူတွေပဲကျွန်တော်ဟိုအဲဒီဆန်ဒေးစကူးတက်တယ်ချာ့ချ်တက်တယ်ဒီဘွားနဲ့ပဲကျွန်တော်ကြီးလာတယ်ဆက်ရှင်နဲ့မှာကျွန်တော်ဒီနိုင်ငံကိုထွက်လာတယ်ဆက်ရှင်နဲ့မှာထွက်လာတော့ဒီကနိုင်ငံရောက်တော့ ဟိုလွတ်လပ်ရေးရနေတယ်လို့ပဲတိရမလားပရမဇုံနှစ်မှာပဲကျွန်တော်တော်တော်ဟိုဒူးစရိုက်တက်တာထဲမှာအာရောက်နေတယ်ဆိုတော့ကျွန်တော်ဖျားเจ้าတက်ပြင်မဲ့အာကျွန်တော်အတိုင်းဝိုင်းနေရအများကြီးမယုံကြည်သူတွေများတယ်ဆိုတော့သူတို့လုပ်တဲ့ဟာတွေကျွန်တော်အားလုံးလုပ်တယ်သူတို့နဲ့သူတို့အသက်တာနဲ့ဘာမှမကွာချာဘူးဒါမဲ့ကျွန်တော်စမ်းသေးတော့ကျွန်တော်ဖျားเจ้าမှန်မှန်တက်တယ်အဲ့ဒီတက်တာနဲ့ကျွန်တော်
ดูสิไอ้เจ้าจนเราไอ้วะเนาะจนเราเรียกว่าเจ้าวะเนาะโหเราได้แต่ตาเจ้าวะจนเราโหดุขะยาวะเลยมีตาสุกิสาโมยิจิกิสามาจนเราโดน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 โ
ကောင်းဖို့ကျွန်တော်တို့ရွေးကောက်ထားတာမဟုတ်
ဝိညာဉ်တော်နဲ့ပတ်သက်တဲ့အရာတွေအားလုံးကမြင့်မြတ်တဲ့အရာတွေဖြစ်တယ်ကောင်းတဲ့လူတယောက်ကကောင်းတဲ့အရာပဲလုပ်နိုင်တယ်မြင့်မြတ်တဲ့အရာတွေလုပ်နိုင်တယ်ဆိုတော့ကျွန်တော်တို့အဲ့ဘုရားမှာအသက်ရှင်ဖို့ဘုရားသခင်အတွက်အသက်ရှင်ဖို့ကျွန်တော်တို့ကိုကိုတော်ကသူ့နောက်လိုက်ခိုင်းတာဖြစ်တယ်ကျွန်တော်တို့ချစ်လို့သူ့နောက်လိုက်သူ့နောက်လိုက်ခိုင်းတာဖြစ်တယ် ကိုယ်တော်ကကားတိုင်းမှာတွေးနေတာနဲ့အသက်ပြီးပြီးသွားတာကျွန်တော်တို့အဲ့ဒီဝင်းကပါအသက်တာကနေဖျားသခင်အိမ်တော်ကိုပြန်ရောက်ဖို့လမ်းကျင်းနေလို့ခေါ်တယ်အဲ့ဒီလမ်းကျင်းနေကိုကိုယ်တော်ကဖောက်လိုက်တာကျွန်တော်တို့ပြန်ဖို့အဲ့ဒီဖျားသခင်အိမ်တော်ကိုပြန်ဖို့လမ်းခီးတလျှောက်လုံးမှာကိုယ်တော်မပိုင်လုံးဝမဖြစ်နိုင် အဲ့ဒီဝင်းတော်ဘုံထဲကိုဝင်ဖို့ကျင်းတဲ့တကားတယ်ကိုတော်ပဲလမ်းပြတယ်ကိုတော်ပဲเนาะအဲ့ဘဝမှာကျွန်တော်တို့ protection ပေးတာလဲကိုတော်ပဲတမန်တော်ဝုဒ္ဓကျမ်းအခန်းကြီး 32 မှာပြောထားတယ်เนาะမောရှေကဘုရားသခင်အာနင်တင်တို့လူမျိုးထဲကနေငါတို့ prophet ငါတို့ ကောင်းဆောင်ရွေးကောက်နိုင်မယ်ကိုတော့ပြောတာသူ့စကားအားလုံးကိုနားထောင်ပါမနားထောင်ချင်တဲ့လူဆိုရင်သူ့လူမျိုးကနေဖြတ်ထုတ်ခံရမယ်ကိုတော်ကကျွန်တော်တို့ကိုဘုရားသခင်အိမ်တော်တို့ကိုခေါ်ဆောင်နေတာကျွန်တော်တို့လိုက်ဖို့လိုတယ်တစ္ဆာရှိဖို့လိုတယ်ဘုရားပေါ်ကိုတော့ပေါ်တစ္ဆာရှိဖို့လိုတယ်သူလိုချင်တာကကျွန်တော်တို့စီကနေသူ့စကားကိုနားထောင်ဖို့သူနဲ့အတူ တဘောတူပြောတာလှုပ်တာတွေအားလုံးတဘောတူထောက်ခံဖို့ဒါပဲကျွန်တော်တို့စီကနေလိုလားတာလူတိုင်းဒီဘဝမှာရောက်တာတဲ့လူတိုင်းဆိုမှာအပြစ်တွေရှိတယ်တိတဲ့အပြစ်ရှိတယ်မတိတဲ့အပြစ်ရှိတယ်ကျွန်တော်တို့ကိုစိတ်ဝန်းခွဲထားတဲ့အရာတွေလည်းရှိတယ်ဒါတွေကဒီအတွေးခေါ်တွေကဒီဘဝဟိုအတွေးခေါ်ဖြစ်တဲ့အတွက်ဘုရားသခင်စီကလာတာမဟုတ်ဘူးဒါတွေကလူမျိုးရေးစနစ် ပါရာယေးစနစ်နိုင်ငံရေးစနစ်ဒီစနစ်တွေကလူနည်းစုကိုစုယုံတယ်လူများစုကိုခွဲထားတယ်အတွက်ဘုရားသခင်ရဲ့အလိုတော်ကိုစန့်ကျင်တဲ့အရာတွေဖြစ်တယ်ဘုရားသခင်ကကျွန်တော်တို့အားလုံးလူသားတိုင်းတည်တည်ညွတ်တဲ့ဘုရားသခင်ကိုဝတ်ပြုပူဇော်ဖို့ဒါဘုရားသခင်ရဲ့အလိုတော်ဖြစ်တယ်ကျွန်တော်တို့လူသားတယောက်တည်းမှာအမြင့်မြတ်ဆုံးနေရာကကျွန်တော်တို့ရဲ့အသွင်နှလုံးဒါအဲ့ဒီထဲမှာကျွန်တော်တို့အဲ့ဒ
င်ကျွန်တော်တို့အဲ့ဒီစိတ်နှလုံးထဲရအရာတွေဒီဘွားလာတဲ့အစွဲဆောင်မှုတွေပေါ့နော်အာဒီအရာတွေကိုကျွန်တော်တို့အဲ့ခန်းထဲရတယ်ကျွန်တော်ရှင်းထုတ်ပါမယ်အဲ့ဒီရှင်းထုတ်ဖို့ဆိုတာကျွန်တော်တို့နှုတ်ကပတ်တော်ရဲ့တကိုးနဲ့နှုတ်ကပတ်တော်နဲ့ကျွန်တော်တို့ရှင်းထုတ်ပါမယ်ဟေဘရဲ၄မှာပြောထားတယ်နော်အဲ့ဒီဟိုအခန်းကြီး၄အခန်းငယ်၁၂နဲ့၃ကျွန်တော်ဖတ်ပြမယ်နော်ဘုရားသခင်နဲ့ဤနှုတ်ကပတ်တရားတော်ဒီအသက်ရှင်ခြင်းတကိုးနဲ့ပြုပြင်ခြင်းတန်ရက်တကာထက်ခြင်းနဲ့ပြည့်စုံသည်ဖြစ်၍အသက်နှင့်စိတ်ဝိညာဉ်ကို၎င်းအယိုးစင်းနှင့်ခြေစင်းကို၎င်းပိုင်းခြား၍ထုတ်ချင်းခွင်းတတ်၏စိတ်နှလုံးအကြံစီများကိုလည်းတိမြင်တတ်၏ငါတို့စစ်ကြောစီရင်တော်မူသောသူရှိ၌မထင်ရှားသောအရာတစ်စုံတစ်ခုမရှိမျှမရှိခတ်သိမ်းသောအရာတို့သည်အကွယ်အကာမရှိဘဲမျက်မှောက်တော်၌လန်ထားလျက်ရှိကြ၏ပရမဆုံးတစ်ခါကျွန်တော်အဲ့ဒီအဲ့နှုတ်ကပတ်တော်ရဲ့တကောကျွန်တော်ခံစားရတယ်။တကယ်ပဲအဲ့ဒီပြောတဲ့အတိုင်းပဲကျွန်တော်အဲ့ဒီကြော်ရတာကျွန်တော်စိတ်နှလုံးထဲကအရာတွေပေါ်ထုတ်တာကျွန်တော်ရဲ့အပြစ်တွေကျွန်တော်လုံမှန်သမျှဖုံးကွယ်နေတဲ့အရာတွေပေါ်ထုတ်နိုင်တာကအဲ့ဒီနှုတ်ကပတ်တော်ပဲလုတ်ပေးနိုင်ပါတယ်။ကျွန်တော်ဘယ်နေရာမှာရောက်နေပြီကျွန်တော်ဘာတူတယ်ဆိုတာကျွန်တော်သဘောပေါက်ရတဲ့အချိန်မှာကျွန်တော်ဆုံးဖြတ်ချက်ရှိလာပြီ။ကျွန်တော်ဒီတိုင်းပဲအသက်အမောင်ထဲမှာဆက်နေမှာလားကျွန်တော်နောင်တရပြီးတော့ကိုတော်နောက်ကိုလိုက်ဖို့ကျွန်တော်ဆုံးဖြတ်ရမယ်
코로나 라이면 소인 저 스마 아포카 삐야메 아포카 시레 아리 아포카 삐나이나 저 송피아체 야 저 피아디킨 또 아테시메 수레 칸유제네 저 송피아라이라 피바레 아리 니칭 칸에 수라 바레 수라 저 호 တမန်တော်ဝတ္ထုကျမ်းအခန်းကြီး2အခန်းငယ်38မှာကျွန်တော်ဖတ်ပြမယ်နော်ထို့တို့ထို့သူတို့သည်ကြားရလင်စိတ်နှလုံးပူပန်ခြင်းရှိ၍ညီကိုတို့အဘယ်တို့ပြုရမည်နီဟုပေတရုမှစာ၍အခြားတော်တမန်တော်တို့အားမေးမြန်းကြ၏ပေတုကလည်းတင်တို့၏အပြစ်ကိုလွတ်စေခြင်းကနောင်တရ၍ ရောက်မြမကျွင်ယေရှုခရစ်ဤနာမ၌ဗိဒ္ဓရံစံခံကြတော့တို့ပြုလျင်တန်ရှင်းသောဝိညာဉ်တော်ဒီဟူသောစုကျေးဇူးတော်ကိုခံစားရလိမ့်မည်။ဒါအလုံးကကျွန်တော်တို့နောင်တရမကျွန်တော်ခံစားမယ်။ဘုရားသခင်စီရလာတဲ့စာချုပ်
Hello, 여러분 민가봐. 지금 저희 제주 지마루바래 드로미다스 강우서 앞에 디 고베스나 이천 가라마 매경로 조사를 야라 괴장 무로 패킹 제주 등으로 First Bangi Baptist Church of San Francisco 마시에 등등남이 아론에 자마저 그 뒤에 자물래 패킹의 공지로 그 지금 저 지마루바래 디바트로 조인하자는 쿠시바래. 本末的主啊，咯，就那路，就那路，我学三遍，三遍我学三遍之后，online啊那边，三遍比较，比如讲我，七点钟我跑不了的话，嘛，比如嘞，所以就那路的，COVID-19，搿把感觉个，伊个，三遍比较，所有人都会出来看嘛，就那路电脑里面嘞，电脑变得困比较，有个股。 没别的钱，吃饭嘞，像我们电脑刚性那个手机比较，第二面是他妈的奥特曼那那龙哥嘞，看了比如人家online啊里面说的比较，票票不比国外票好，现在像我们现在跑票的话嘞，不带三年过，就那路，你的生来嘛 English 我是 service 比较没，比较你的那叫做Bambi's我是 service 过。 Facebook에 유튜브 셀럽이로 온라인에 비로 부터 오시 말에 아빠스 비용이 잡혀대 Wednesday night prayer meeting 올해 년에 그런 날이마 Zoom 말이 또 셀럽이 비로 늘어 생일 년에 다인 그런 날이마래 샤롤의 제 우선의 바이러스 스타디고 Facebook에 유튜브 셀럽 비로 보시 장고 얼마나 이 จะเนี่ยพอบ้านเราไปเลยดูที่อันเช่นนี้เนี่ยจรวดเราเดินออกมาพอสิทธาเลยเสียเราได้เสียอุตส่าห์วิโรพอบ้านเราไปเนี่ยนี่ฟังคำดีกันเลยบิลเราไม่ใช่เช่นแบบเช่นไปเลยดีสิ่งนั้นเราจรวดเราในที่มินิสตรีนี้เนี่ยปัตมาเจนี้เนี่ยจรวดเราที่โควิด-19ซาบชุดเนี่ยมาสักนับไปมา จะเราเดินดูเดินตาจะโชว์เนี่ยสาเดินดูยังไม่สุดจะโชว์แค่แค่เนี่ยตัวเล็กมาดีนี่ฟังคำนี้ก็ตั้งแต่เนี่ยกูนี่สาวกูนี่เที่ยวมาเลยดูเดียวเจนี่เนี่ยจะเราดีขาดเราจะเราเนี่ยมาเนี่ยมาดีโควิดในเที่ยวต้องขายเจ้าหนี้เลยพอสิ่งนี้กูนี่พอสิบาเลยดีพอสิ่งก็เรา เรามาพิมพ์สักคนละพ่อเนี่ยทายเลขมาตัวพ่อชิบาร์เลยอาลุงบอลสักสิบพ่อสี่ชิบาร์เลยนั่นหมายถึงสิ่งนี้ก็มาพบยาลุงเลยที่สักสิบพ่อก็รอเมียมีเงินจ้างเลยส่วนอาหนามจะจ้างเลยอันนี้ยังก็ยังก็คุณนี่เนี่ยพ่อสี่เลยสิบเอ็ดสาวยังก็คุณนี่เนี่ยพ่อสี่เลยเนี่ย อ่ะทุกที่มีบ้านไหมเกี่ยห์อ่ะมีอาซูบ้านวันเนี้ยพอสิมีอาโก้จรวดเต็มโลกอันนี้แต่นี่ที่ฟังคำนี้กันเลยดูดังโคชิบาร์เลยแต่เจ้ามูรู
ဒီလာမဲ့သုံးပတ်အတွင်းမှာကျွန်တော်တို့အကုန်လုံးအလူငယ်များကိုလက်ခံရရှိပြီးတော့လူသားမှုရှိပါတယ်ဒါကြောင့်မို့လို့တင်းတို့တွေလည်းဒီနေ့ဒီ ministry မှာအတူတူကလူသားဆရာဖြစ်တော်ကစုတော်ဝေဆရာဖြစ်တော်အပါမေချဖို့အတွက်တိုက်တွန်းလို့ဆိုရင်းနဲ့ဒီဘဆွန်ညာလေးနာကိုဒီညာပဲဤကိုချုပ်လိုက်ပါတယ်ဒီတော့အားလုံးဘောပြခြင်းကောင်းပြီးပါစေ ชิมอมบายเยตွေ့ွေမကုံဆုံးနိုင်တော့ဘုရားသခင်ကြီးကျေးဇူးတော်များကိုเยตွေ့ွေဒီနေ့ကိုရောဘုရားသခင်တမ္မာတာသမီးလို့လိုအပ်တော်ဆုများတောင်းလျှောက်လိုပါ၏ဖာဘုရားကျွန်ရဲ့ဒီနေ့ဒီချိန်ခါမှာကဘာလောကကြီးမှာဖြစ်ပျက်လက်ရှိတော့ကယောဂါဒီမပြောက်သေးပဲထမှန်၍တိုးပွားလက်ကူးဆဲလက်ဒေကျေလက်ရှိပါ၏ကြောက်စရာကောင်းသောဤကယောဂါလေးမြန်စွာပျောက်ကင်းစေလိုတော်လည်းပဲလူတို့မတတ်နိုင်ပါ ကိုယ်တော်ဘုရားတာလင်တတ်နိုင်ပါ၏ကိုယ်တော်ဘုရားသခင်ကိုယ်တော်ဘုရားဤတကူတော်အားဖြင့်ဒီကယောဂါဆွေလင်းများစွာကွယ်ပျောက်သွားဖို့ရန်အတွက်ကိုယ်တော်ရှင်ကောင်းကြီးပေးတော်မူပါတကူတော်အားဖြင့်ကိုယ်တော်ရှင်ပေပျောက်ပေးနာတော်မူပါကိုယ်တော်ရဲ့လက်တော်မှာဒါသမီးတို့ယုံကြည်စွာအတနာခံဆုတောင်းပါ၏အဖဖုရားသူနည်းသူစွာဒီနိုင်ငံကောင်းဆောင်ဒီကျမ်းမာရေးလှူတာတွေဆေးရုံမှာဆရာဝန်တွေဒီနာပြုတွေများစွ
sisejin ma sa yu sewa po to chen myu myu yi kae do pilu le shi ba yi kaba jamma yi apwe nanga ti ti the san do jamma yi apwe de a long ti le be a pat ta ko ne sin nya sin ma a mla yi yoga twe ko pyaw pye twa mu yan twe ku ta nai mu yan sewa po to nai mu yan twe a swang kong lou saung le shi ba yi ko ra tu lo ne a tu ba shi ta na ra mu ba ti chin ka ma dukkha yaw le shi de yoga de de များကိုကုညီမဆလဲရှိတဲ့အသင်းဖွဲ့တွေတာနာဖွဲ့တွေကယ်ဆယ်ရေးအဖွဲ့တွေလူမှုရေးအဖွဲ့တွေလည်းရှိကြပါ၏ကုညီလဲရှိတော်မိသားစုတွေလူသားလည်းရှိတော်သူလည်းရှိကြပါ၏ကိုတိလက်ရောက်ကုညီမဆရွယ်စေခံလည်းရှိတော်သူများလည်းရှိကြပါ၏အားလုံးနဲ့အတူပါရှိတနာတော်မူပါကိုတော်ဘုရားကိုကျေးဇူးတင်ပါတယ်အဖဘုရားသူနည်းသူစွာကဘာနဲ့အဝါမှာဖြစ်ဖြစ်လည်းရှိတော်တဘာဝဘေးဒုက္ခတန်တွေများကြီးဒီနေ့ဒီခါမှာ
အမျိုးမျိုးကိုကြုံတွေ့ရတဲ့အခါမှာတောကတွေပူလောင်မှုတွေစိုးရိမ်မှုတွေကြောက်ရွံ့မှုတွေအများကြီးရှိပါ၏အဖဖျားကိုရရှင်ရောက်စီတဲ့အားလုံးတို့ကိုညီတဲ့ညီချမ်းစီဝေးရန်အတွက်ကိုရရှင်ဖျားကိုရိုတိုင်စီမံကောင်းကြီးပေးတနာတော်မူပါကိုရရဲ့လက်တော်ထဲမှာတာလို့ဆက်ကပ်၍ဆုတောင်းပါတယ်ကျွန်တော်နေထိုင်တဲ့ဒီကယ်လီဖိုးနီးယားကျွန်တော်အနီးနားတဝိုက်မှာလဲ မိဘဒုက္ခတွေတွေများရှိပါရဲ့နေတိုင်အောင်မိလောင်ကျွမ်းလေးရှိပါရဲ့ဤကောင်တိန်ကျော်ဤကဲ့သို့လောင်ကျွမ်းလေးရှိတဲ့အချိန်မှာနေအိနေအိုးအိနေအများစွာလဲပါဝင်ပါ၏ရွှေပြောင်းပြေးဆောင်နေရတဲ့ဒုက္ခတွေမိသားစုတွေလည်းမြောက်များစွာရှိပါ၏ဒေကျေလည်းရှိတော့သူများလည်းရှိပါ၏ဖပါဗျာဒီမိကိုလည်းပဲလေးမြန်စွာငြိမ့်တက်နိုင်မှုရနဲ့တာယာအေးချမ်းသောစတိတ်ဖြစ်ပေါ်ရန်အတွက်ကိုရရှင် အထူးပါရှိတော်မူပါတချို့နေရာဒီမှာလေပြင်းမုန်တိုင်းတိုက်ခတ်ခြင်းဆိုင်ကလုံးမုန်တိုင်းတွေတိုက်ခတ်တဲ့အတွက်ရေပေးဒုက္ခလေပေးဒုက္ခကြုံနေရတော့နေရာတွေလည်းရှိပါ၏သူတို့လည်းအတူပါရှိတနာတော်မူပါမြင်ကလေးလို့တဲ့နေရာတွေအမျိုးမျိုးလည်းကြုံတွေ့နေရတာတွေရှိပါ၏ဖပါဗျာကိုရရှင်ဒီကဘာလောကကြီးမှာဒီချိန်မှာဖြစ်ဖြစ်လေရှိတော့ကြောင်းမဲ့ဘွေရာကောင်းတော့အရာများတို့ဒီအဘယ်ကြောင့်ဤကဲ့သို့ဖ
ော်ဖျားတည်စေလိုတော့အရာများရှိခြင်းအလိုတော်ရှိကြပါတယ်လို့ယုံကြည်ပါ၏အဖဖျားကိုတော့ကောင်းကြီးပေးတော်မူပါတာယာငိမ့်ချမ်းတော်ကဘာဖြစ်စေဝေးရန်ကောင်းကြီးပေးတော်မူပါဒီလိုအချိန်ခါမှာဖျားသခင်ကြီးစစ်မှန်တော်ဖျားဖြစ်ကြောင်းကိုကဘာသူကဘာသာအပေါင်းတို့တည်ရှိပြီးကိုတော့ခြေတော်ရင်းတို့တို့ဝင်ချင်းကပ်နိုင်ရတော့အခွင့်ကိုလည်းကိုတော့ရှင်ပေးတနာတော်မူပါကိုတော့ဖျားသခင်ကိုယေရှုတင်ပါတယ်အဖဖျားကျွန်တော်ရဲ့
အတင်းတော်ဘလက်ကရောယနေ့တိုင်အောင်ကောင်းကြီးပေးထားတဲ့အတွက်ကရောကိုကျေးဇူးတင်ပါတယ်ဆက်လက်ရွေးလဲကောင်းကြီးပေးတော်မူပါလမ်းပြတော်မူပါအတင်းတော်မှာတာဝန်ယူစေခံလက်ရှိတော်ဓမ္မဝန်ဆောင်များအတင်းတော်လူကြီးများအတင်းတော်ကောင်းဆောင်များဗန္ဒရေးကိစ္စမှာဆောင်ရွက်လက်ရှိတော်သူများဧဝံဝေတနာပြုမှာဆောင်ရွက်လက်ရှိတော်သူများလူငယ်အမျိုးသမီးအမျိုးသားနဲ့အဖွဲ့တိုင်းအားလုံးပေါ်မှာကရောရှင်ကောင်းကြီးပေးနာ
ချင်းပြေတော်မူပါအလုလုကန်လည်းရှိတော်သူများတို့ကိုလည်းတွာလာလှူရှားခြင်းမှာကိုရိကွဲကာခြင်းအဖြစ်လုံခြုံစွာတွာလာလှူရှားနိုင်ရတော်အခွင့်ကိုရရှင်ဖျားပေးတင်တော်မူပါကလေးသူငယ်တွေအသက်ကျွယ်လူကြီးတွေအရောက်စီတိုင်းအားလုံးကိုကိုရရှင်အထူးပါရှိလေအကောင်းကြီးပေးတင်တော်မူပါနေစဉ်ညစဉ်ကိုရိအတောင်တော်ရဲ့အောက်မှာလုံခြုံစွာနှွေးသွေးစွာနေထိုင်ရတော်အခွင့်ကိုယ်တော်ရှင်ဖျားပေးတနာတော်မူပါအတင်းတော်အတွက်အဖက်ဖက်ကနေအစေခံလေးရှိတော်သူတွေလူတန်းလေးရှိတော်သူတွေမိသားစုတွေအားလုံးကိုလည်းကောင်းချီးပေးတော်မူပါဒီနေ့အာဆက်ကလူတန်းထားတော့အလူငွေလေးဆယ်ဖို့တို့တွေအထူးလူငွေလေးအားလုံးအပေါ်မှာကိုယ်တော်ရှင်ကောင်းချီးပေးတနာတော်မူပါမိသားစုတွေကိုလည်းကျွယ်ဝသောဆုကျေးဇူးများခက်ခဲတဲ့ဒီအချိန်မှာပြင်ရင်ကိုယ်တော်ရှင်ဖျားဤအောပွေရာကောင်းချီးမင်္ဂလာများခံစား၍ဘုန်းတော်ထင်ရှားဖို့ကိုယ်တော်ရှင်ဖျားကောင်းကြီးပေးတနာတော်မူပါမိမိတို့၏အတန်မိမိတို့၏စွာရည်များကိုဆက်ကပ်၍အပတ်စဉ်အပတ်တိုင်းတခြင်းများတည်ဆိုခြင်းဗီဒီယိုရိုက်ကူးခြင်းလေ့ကျင့်ခြင်းနဲ့အမှုတော်ဆောင်ရွက်လည်းရှိတဲ့ဒီလူငယ်တွေမော်တီမီဒီယာအဖွဲ့ကိုလည်းကိုယ်တော်ရှင်ကောင်းကြီးပေးတော်မူပါကိုယ်တော်ဖျားကိုကျေးဇူးတင်ပါတယ်ဒီနေ့ကျွန်တော်ရဲ့ဒီဟုတ်ဖြစ်ခိုးခွက်ခြင်းအစီအစဉ်မှာယန္တိယဝေးကနေအွန်လိုင်းကနေကြည့်ရှုနားထောင်လျက်ခွန်အားယူလျက်သူဟုတ်ဖြစ်လျက်ရှိတဲ့သူတွေအရောက်စီတိုင်းအားလုံးနဲ့သူတို့ရဲ့မိသားစုများကိုလည်းကိုယ်တော်ရှင်ကောင်းကြီးပေးတနာတော်မူပါဒီနေ့ကြားရတော့အရာတွေအားလုံးထဲကနေဘုရားသခင်သားမကြီးမားသောတန်ရှင်သောဝိညာဉ်တော်ခွန်အားရရှိစေဖို့ရန်အတွက်ကိုရရှင်ပြင်ဆင်ပေးတနာတော်မူပါကောင်းကြီးပေးတော်မူပါကျွန်တော်ရဲ့အားနည်းချက်အလုံးစုံကိုလည်းကိုရရှင်ဖယ်ရှား၍ဒီနေ့ကိုရောဘုရားအားယုံကြည်ခြင်းအားဖြင့်ဆုတောင်းတော်ဆုတောင်းချက်များကိုလက်ခံနားညောင်း၍ကောင်းကြီးပေးပါမည်အကြောင်းခရစ်တော်ယေရှုဘုရား၏နာမတော်၌ယုံသိစွာဆုတောင်းကြပါသည်ဖာဘုရားအာမင်
righteousness, oh God, how I need you. Tema le tigre chono ထဲကတော့ငလုံးသွင်းဆင်ခြင်မွေးရန်အတွက်ကျွန်တော်ဒီရွေးချယ်ထားတဲ့တရားဒေသနာကောင်းစင်ကတော့မျက်ရည်တည်တာမင်္ဂလာပါဆိုတဲ့ကောင်းစင်လေးဖြစ်ပါတယ်ဒါကလည်းကျွန်တော်ခရစ်တော်ရဲ့မင်္ဂလာတရားတော်ဒုတိယမင်္ဂလာဖြစ်ပါတယ်ရှမတဲ့ခရစ်ခန်းကြီးကငယ်လေးမှာပါရှိတဲ့ကျွန်တော်အလုံးအလွတ်ရကြပါတယ်စိတ်မသာညီးတွားတော့သူတို့ဒီ မင်္ဂလာရှိကြပြီအကြောင်းမူကားသူတို့ဒီတက်တာချင်းတို့ရောက်ကြလတန်းဆိုတဲ့ဒီကောင်းစဉ်လေးဖြစ်ပါတယ်ကျွန်တော်ဒီမင်္ဂလာတရားတော်ကိုအခုအပတ်စဉ်အပတ်စဉ်ကျွန်တော်ဝင်ကဟောပြောနေတာလင်းနာပတ်ရှိခဲ့ပါပြီလို့ဒီနေ့လည်းပဲဒီဒုတိယမင်္ဂလာလေးကိုဝင်ကားတဲ့အခါမှာဒီနေ့အရင်တစ်ပတ်ကျွန်တော်ပြောလို့ပဲခရစ်တော်ယေရှုဖျားသူကိုယ်တိုင်ပြောခဲ့တဲ့ဒေသနာဖြစ်တဲ့အတွက် ကျွန်တော်ဟောတဲ့ဒေသနာမဟုတ်ဘဲနဲ့ခရစ်တော်ယေရှုဖျားကကျွန်တော်ကနေတဆင့်မိတ်ဆွေများကိုတည်စေလို့တဲ့အကြောင်းအရာဒေသနာဖြစ်စီဝေးရန်ဒီလိုခံယူပြီးတော့နားထောင်ပေးဝေးရန်အတွက်မေတ္တာရခံလိုပါတယ်။နောက်ပြုလဲဆိုရင်ဒီခရစ်တော်ရဲ့ဒေသနာခရစ်တော်ရဲ့မင်္ဂလာတရားတော်ဟာယုံတာမအရေးကြီးတဲ့သူရဲ့တုန်တင်ချက်ဖြစ်တဲ့ယုံကြည်သူတိုင်းလိုက်ရှောက်ဖို့ရန်သူအလိုရှိတဲ့မင်္ဂလာတွ
sin chin nemu yan jo ko lo po pya lo ba de lo yo di ni pyo me khong sin ga lo ne ne lo tu cha ba de tu cha de so da ga mye yi di da mingala ba lo chuno khong sin tat da de khristo yesu phaya pyo da le be sait ma ta ni twa lo tu tu di mingala shi cha yi lo po pya ga di ni di a chang ga da ge ko di ka ba loka ye a twi a kho ne byang byang phit da ko chuno twi shi ya de ba phyu le soin ကမ္ဘာလောကမှာရှိတဲ့လူတွေရဲ့အတွေ့အခေါ်နဲ့အသက်ရှင်ခြင်းမှာဆိုလို့ရှိရင်ဘာပြောမလဲဆိုတော့ပျော်ရွှင်စွာနေရခြင်းဒီမင်္ဂလာရှိအချမ်းသာစွာနေရခြင်းဒီမင်္ဂလာရှိအောင်မြင်စွာနေရခြင်းဒီမင်္ဂလာရှိအဲ့လိုပဲပြောကြပါတယ်အခုခရစ်တော်ကအဲ့ဒါနဲ့ဘျောင်းပြန်သူပြောပါတယ်စိတ်မတာညီတော်တော်တို့ဒီမင်္ဂလာရှိကြ၏တမျိုးပြောလို့ရှိရင်အမိသားငူကြွေးတော်တို့ဒီမင်္ဂလာရှိကြ၏လို့ဒီလိ
다음에 디디 리드나가 그래도 별에야가 이마다마 내 샤인소 아데베 시라고 에다고 보편지만에 저는 디 그비아시아 로버트 브라우닝 해밀턴 또 아까 돌리트 쿠이라 발레스러신 표현진의 아들과 란샤우토아레 가마 가마 표지야 무시우 너 신피에 다음에 원내친의 아들과 뜸마이라고 키토아레 가마 에디 뜸마이 뜸마 가마 표지야 무퇴라옹 간사야레 다음에 원내친의 샤우토아레 뜸마이마 땡간사리 아미야지 야케레스로 두디로 법이야바레 너 표현의 아침마 ရှောက်တွားရတဲ့အခါမှာဉာဏ်ပညာနဲ့တော့ရင့်ကျက်မှုတွေတင်ငန်းစာတွေရဖို့အင်မတမ်းမှခဲရင်ပါတယ်ဒါပေမဲ့ဝိညာဉ်ခံရတဲ့အခါမှာဝမ်းနေချင်းကြုံတွေ့ရတဲ့အခါမှာအဲ့ဒီခီးမှာဆိုလို့ရှိရင်နေစဉ်နဲ့အမြတင်ငန်းစာတွေရတယ်ဉာဏ်ပညာတွေရတယ်အဲအကြောင်းဒီဒုက္ခရောက်ခြင်းအဲထဲမှာဘုရားသခင်ကကောင်းကြီးပေးတဲ့ရှိတယ်ဆိုတာကိုကျွန်တော်တွေ့ရတယ်ဒါကြောင့်ခရစ်တော်ကပြောတာစိတ
มิงลาชิจายิโลพอปะดาဖြစ်ပါတယ်ဆက်လက်ပြောကျွန်တော်ကြည့်မယ်ဆိုရင်ပို့ပြီးတော့တဖြည်းဖြည်းနဲ့ကျွန်တော်ဒီအကြောင်းလေးကိုတိတာလာမှာဖြစ်ပါတယ်အဲ့တော့လူဒီရဲ့အမြင်မှာเนาะလူဒီရဲ့အမြင်မှာဆိုလို့ရှိရင်သူရဲ့ခံယူချက်ကဘယ်လိုအချိန်ခါမှာမင်္ဂလာရှိတယ်ဆိုရင်ပတ်ဝန်းကျင်အပေါ်မူတည်ပြီးတော့မင်္ဂလာရှိတယ်ပတ်ဝန်းကျင်ကအင်မတန်လှပါတဲ့ပန်းချံပန်းဥယျာဉ်တောင်မွေ
ဒီလိုခံယူပါတယ်အဲ့ဒီလိုနေရာမှာနေရတဲ့လူရဲ့အတက်တာကလည်းတဖြည်းဖြည်းနဲ့ပြုပြင်ပြောင်းလဲလာနိုင်တယ်ဆိုတဲ့လူရဲ့အတွေးခေါ်သူကဒီလိုပဲတွေးခေါ်တယ်ဒါကြောင့်မလို့လူတွေကတရားမကောင်းသူကောင်းမဖြစ်เนาะကောင်းတဲ့နေရာတာယာတဲ့နေရာပျော်ရွှင်တဲ့နေရာတိုးတက်မဲ့နေရာနေရာကောင်းရှာပြီးတော့မှအဲ့လိုတွားပြီးတော့နေကြတယ်ဘာဖြစ်လဲဆိုအဲ့လိုနေရာမှာနေရချင်းက မင်္ဂလာရှိတယ်အောင်မြင်မှုတိုးတက်မှုအလားအလာရှိတယ်ဆိုတော့အဲ့ဒါတွေကိုထင်မြင်ကြတယ်အဲ့ဒါကလူရဲ့စက်တာကိုလည်းပြောင်းလဲလိမ့်မယ်ဆိုပြီးတော့ခံယူကြတယ်ဖြစ်ပါလူအနေနဲ့မန္တယ်လို့ထင်ရပါမယ်เนาะဘုရားသခင်ကြတော့အဲ့ဒီလိုမျိုးပတ်ဝန်းကျင်ကအဓိကမဟုတ်ဘူးလူကအဓိကဖြစ်တယ်ဆိုတာကိုသူကပေါ်ပြတာအဲ့ဒီလူအားဖြင့်ပတ်ဝန်းကျင်ကိုပြောင်းလဲပြစ်နိုင်တယ်เนาะလူကတော့ပတ
ပြောပြတာတာတကအားဖြင့်ကျွန်တော်အရင်ဥယျာဉ်ဆိုတာအရင်ဥယျာဉ်လောက်တာယာဝပြောတဲ့နေရာမှရှိပါဘူးဘုရားသခင်ဖန်ဆင်းတာတဲ့မှာအရင်ဥယျာဉ်ကအခုချိန်ကျွန်တော်ပါရာဒိုက်လို့ခေါ်တဲ့ကောင်းကင်နိုင်ငံနဲ့တော့နိုင်ထားတဲ့နေရာဖြစ်တယ်တကယ်ကိုပြောစရာကောင်းတဲ့ဘာမှလိုလို့သိမှရှိတဲ့နေရာဖြစ်တယ်လူအတွက်ကအကောင်းဆုံးဘုရားဖန်ဆင်းထားတဲ့နေရာဖြစ်တယ်အဲ့ဒီလောက်ကောင်းတဲ့
ma ta de lu na u ye a tet da ga a pyet ko pyu pi lo ma lu da te ya lo ma a pyet the ko ja song ya le phaya thakin ne we ya le pyet ko yauk da lo chan lo twei shi ya le a ja chan lo ye lu ye a myin ne ne pa won chin ta ya mu ne mingala ko sha da ma man kan mu so da ko chan lo a ra le twei shi ya ba le da ma ni ga chan lo bible study chan lo pyo de kha ma le chan lo ta ga no taw lo ne kaung mu ra de ke kaung mu to te chi bwa pro pyo sia kaung ne တော့လုံးနဲ့ကောင်းမှုရာကိုရွေးပြီးတော့တွားနေတဲ့အခါမှာเนาะမကြခင်မှာအဲ့ဒီမျိုးကြီးကကောင်းငင်ကနေကငရေမီနဲ့လောင်ကျွမ်းခြင်းကိုဖြစ်စေခြင်းကိုခံရတာကိုတွေ့ရတယ်လူအမြင်နဲ့ကောင်းတယ်လို့ထင်ပေမဲ့เนาะဆုံးရှုံးပြည့်စေရတဲ့နေရာကိုရောက်တယ်ဆိုတာကိုတွေ့ရှိရတယ်အဲကြောင့်မင်္ဂလာရှိခြင်းကမှကြီးတဲ့အခါမှာမိမိစီမှာရှိတဲ့အရာဒါမှမဟုတ်မိမိပိုင်ဆိုင်တဲ့အရာမိမိနေတဲ့ပတ်
တဲ့အခြေအနေအပေါ်မှာမူတည်ပြီးတော့မှမင်္ဂလာရှိတာဖြစ်ပါတယ်ဘုရားကသူဖန်ဆင်းထားတဲ့လူကိုအဓိကထားတယ်လူကိုအခြေခံပြီးတော့ပတ်ဝန်းကျင်ကပြောင်းလဲတယ်လူကိုအခြေခံပြီးတော့အဲ့ဒီလူရဲ့ဖြစ်ချင်းအပေါ်မှာမင်္ဂလာရှိတဲ့တက်တာကိုရရှိတယ်ဆိုတာကိုအဲ့ဒါကိုဖော်ပြထားတာကိုကျွန်တော်တွေ့ရတယ်အဲ့တော့ဒီမှာဒီစကားလေးကိုနည်းနည်းလေးအသေးပဲရှင်းပြရန်တွေ့လဲလို့တယ်ဘာလဲဆိုတော့စိတ်မေတ္တာညှိတွားခြင်းစိတ်မေတ္တာညှိတွားခြင်းဆိုတာဘာကိုခေါ်တယ်လဲပေါ့နော်အငိုကြွေးမိတမ်းချင်းတော့အဲ့အဲ့ဒီကိုပြောတာပါဆိုတော့အဲ့ဒီစကားကပြောမယ်ရှင်တော့ငိုကြွေးတဲ့လူတွေကအများကြီးပါတော့ငိုကြွေးတဲ့လူကအများကြီးတော့ကလေးတွေလည်းငိုတယ်လူကြီးတွေလည်းငိုတယ်ဒုက္ခရောက်တဲ့အခါငိုတယ်ဆင်းရဲတဲ့အခါငိုတယ်ဆာလောင်မှုတိတ်တဲ့အခါငိုတယ်ညင်ပန်းနှိပ်စက်ခြင်းခံရတဲ့အခါငိုတယ်ဆုံးရှုံးသွားတဲ့အခါငိုကြွေးတယ်မိသားစုဝင်တယောက်ဆုံးရှုံးပျက်စီးသွားတဲ့အခါမှာငိုကြွေးအဲ့ဒီငိုကြွေးခြင်းတွေအများကြီးရှိတယ်ဆိုတော့ခရစ်တော်ပြောတာကအဲ့လိုငိုတိုင်းငိုတိုင်းကမင်္ဂလာရှိတယ်လို့ခရစ်တော်အဲ့လိုပြောချင်တာမဟုတ်ဘူးเนาะလူရဲ့လူအင်ဆန္ဒတစ်ခုအတွက်ငိုကြွေးတဲ့ဟောငိုကြွေးခြင်းတွေရှိတယ်လေเนาะဥပမာအဖြစ်ကျွန်တော်အိုလံပစ်ပွဲဆိုလူတိုင်းကြည့်တယ်เนาะအဲ့ဒီအိုလံပစ်ပွဲအထက်မှာဥပမာအဖြစ်တကယ်ကိုနာမည်ကျော်ကြားတဲ့ဂျွန်ပါเนาะဂျင်မနက်စတစ်ဒင်ဂျွန်ပါမေပြိုင်ပွဲကြလို့ရှိရင်သူကအဲ့ဒီပြန်ပွဲမှာနော်သူတို့လေ့ကျင့်ခဲ့တာမြင်တာမဟုတ်ဘူးနေ့နဲ့ချီပြီးတော့နေ့စဉ်နေ့တိုင်းအစွမ်းကုန်ဆွေးနွေးရအောင်လေ့ကျင့်ခဲ့ရတာဒါပေမဲ့နောက်ဆုံးပြန်ပွဲမှာအမှတ်နည်းနည်းကလေးနဲ့ရှုံးသွားတဲ့အခါကျလို့ရှိရင်တော့ယူကျုံးမရနော်ငိုကြွေးတာတွေ့ရတယ်အဲ့ဒီမှာန
No, di mute mingga di tege tenazia kaumare. No, tiyoka shirziya ra chane dua, ama nene ne shongdua le kama, ngu chui bro, no, mye yi cha bro, wan ne chi kure mye nane, ena tuye siya li siya mari la bro, tu la bro, ni teng piya le no, takari te chusu di mye mye la mudi, ela wan ne chi kure na. So, ena ngu chui ra be, dame eni ngu chui chi ngu pyo ra mu, sema ta ni tua jin, ena lu sema ta ni tua jin ngu pyo ra mu, ku atue, no, Ata sai shi le ku lu jin na ma yang le te ngu jui le, e di ngu jui jin le hu, pyo ra mu hu su la hu, e la po pya jin le. No, ba hu pyo ra le, no, se mi ta ni toa ngu jui le su la ga. Jun sa lan tong zi le nge se shi ma chun no pyo ke bu wa le, ta wu ra pya di ju pe ji mua yu, no, do se shi yu, na long ji kwe ra tu ne ni lo mu yi le. No, no, da se shi ra tu hu le, ke ti no mu yi da sa lan, ตั้งแต่เรียนเนี่ยเสร็จมาไอ้หลวงพ่อพระท่านพระอาจารย์ขึ้นชื่อมาเสมตานี้ตัวจริงงูจุ้ยจริงเป็นลูกปงสันเนี่ยนี้ตัวงูจุ้ยหลังพระลูกจริงเลยสิโลเส้นลงจูเป็นจีมัวพี่รอเส้นลงจีกวยพี่รอพระอาจารย์ขึ้นชื่อมาเนาะตัวเองชิงกันเลยไอ้หลวงจุ้ยจริงไอ้หลวงเสมตานี้ตัวจริงไอ้หลังกูพระอาจารย์ขึ้นไอ้หลังกูนี่เด็ดเลยหลวงพ่อพระท่านพี่บ่าวเลยสิโล ตาตะกะพระคริสต์เยซูพระองค์ก็เลยก็สิมตานี้ตั้วได้ดูผิดแค่ได้ตัวตาตะกะตุยอัตตะมาปะแค่ได้เนาะคริสต์เยซูพระองค์วันนี้ที่กวนงูจุ้ยพี่เรามาเนาะดิเดี๋ยวก็สิมตานี้ตั้วได้ดูเตียอันนี้เนี่ยอัตเช่นแค่ได้จังหวะตัวปะแค่ได้ชีวะเลยไอ้ที่มาส่วนตาตะกะตะคือว่าที่ยอห์นเสด็จต้องจะงามมาจำไปตัวตัวเล็กตัวไปชีวะเลยที่เยซูที่มีอีจารมูอีสุดเลยซะ English ก็ลงมาส่วนนั่นลงเทวะจีเซสเวิร์ดเนาะคริสต์องูจุ้ยคริสต์โอเยงูจุ้ยเช่นเนาะคริสต์โอเยมีจานเช่นคริสต์โอเยสิมตานี้ตัวเช่นเอริฮะก็มิงลาสิเลยนี้ตัวเช่นมีจานเช่นงูจุ้ยเช่นพิเดสระกูตาตะกันนี่เนี่ยพิจารณาพิบาลเลยคริสต์องูจุ้ยมีจานนะก็ตัวก็ตัวเออลูซานะเป็นเนาะเอริเอตัวกูตัวงูจุ้ยละมูมีจานนะมูฮู ตัวเอ็มตันชิดเดลฮัสรุยเอเจตตาเจโกเนาะงูจุ้ยละตัวเป็นเราชิดเดลเลสเราเปียตาเรางูจุ้ยละตามกันเดียวคริสต์เยซูพระก็ดีสมบูรณ์แค่ตัวนี้หนึ่งนี่ตรงนั้นเนาะคริสต์เยซูพระดีเบตานีกันนี่เยรูซาเล็มตัวอะไรขี้มาลังคุลละมาเยียบปีละมาเยรูซาเล็มกูจีปีละมางูจุ้ยลงมือเลยสุดาจนเราอารมณ์ตีเลยเนาะแต่ถ้าเกิดคริสต์เย มาตั้งยี่ตะคู่เนี่ยตัวงูจุ้ยแค่ไหนยาคิดตัวก็มีตั้งงูจุ้ยเปล่าพี่เราเนี่ยสักคำมาที่เรียกคำมาตัวเองงูจุ้ยเช่นเสมตานี้ตัวเช่นอ่ะตะเกียกุมิงลาสีดองูจุ้ยเช่นพี่เดชเราเอารับผู้พ่อพี่เช่นเดี๋ยวพี่เองฮะไม่รู้พี่ยังงูเราไม่รู้มิงลาสีเดียกูเราไม่รู้พี่ยังกูไม่อยู่ที่เราแล้วมาเลี้ยงเราแล้วพี่เสียชีวิตแต่เมื่อตัวบาปเชื่องูเรศเราตีลุเชนจนเอ็มตามมาเนาะสิ่งเราที่อันนี้ตัวก็ยงจีสี่เลยปูเปล่าตะพ่อ
ထားချင်တော့လည်းပဲတင်တို့ဒီလက်မခံဘူးတဲ့တင်တို့ထံကိုလာပြီးတော့မှကယ်တင်မွေရလာတဲ့သူကိုတင်တို့လက်မခံဘူးဂျေရုဆလင်ကိုပြောခြင်းဖြစ်ပါတယ်ဂျေရုဆလင်မြို့ကိုပြောခြင်းဖြစ်တယ်ဂျေရုဆလင်ကိုကြည့်ပြီးတော့မျက်ရည်ကျတယ်သူအဲ့ဒီမှာသူရဲ့ငိုကြွေးခြင်းအကြောင်းကသူစီကိုလာတဲ့ကယ်တင်ရှင်သူစီကိုလာတာကိုဒီဂျေရုဆလင်မြို့နဲ့သူအဲ့ဒီမှာရှိတဲ့လူတွေကသူကိုမတိကြဘူးဒါကြောင့်
ဒီလိုမျိုးရံအတွက်လာခြင်းဖြစ်တယ်ဆိုတာကိုအဲ့ဒီလူတွေမတိကျိုးကျွံပြုတ်နေတာကိုဝမ်းနေပြီးတော့ငိုကြွေးတာနောက်ပြီးတော့မချခင်ဆိုလို့ရှိရင်ဒီဗိမ္မာန်တော်ကြီးနဲ့နော်ဒီအစ်ဒီလာလေးယူတာလူတွေအားလုံးကဖြစ်စည်းခြင်းကိုခံရမယ်ဗိမ္မာန်တော်လည်းဖြစ်စည်းခြင်းခံရမယ်ဆိုတာကိုသူကြိုတင်ပြီးတော့မြင်နေအတွက်ငိုကြွေးတာဆိုတော့ခရစ်တော်ရဲ့ငိုကြွေးခြင်းဟာတကယ်ကို ဘုရားသခင်ရဲ့ဗိမ္မာန်တော်အတွက်ဘုရားသခင်ရဲ့ရွေးကောက်တော်မူတဲ့လူတွေအတွက်ဘုရားသခင်ချစ်တဲ့လူသားတွေအတွက်ကိုငိုကြွေးတာဖြစ်တယ်အဲ့တော့ဒီငိုကြွေးခြင်းကမင်္ဂလာရှိတော့ငိုကြွေးခြင်းဖြစ်တယ်ဆိုတဲ့ဒါတကားကိုအဲ့ဒါဖော်ပြခြင်းဖြစ်ပါတယ်လို့အဲ့တော့ဒီကနေ့ဆိုလို့ရှိရင်ကျွန်တော်ရဲ့နိုင်ငံအများကြီးကိုပြောစရာရှိပါတယ်ဒါပေမဲ့ကျွန်တော်တို့နေတဲ့အမေရိကန်နိုင်ငံက
ီချပြီးတော့မှတောင်းလျှောက်အတနာခံရမယ့်အခြေအနေဖြစ်နေပါပြီ
ကျွန်တော်တို့ဒီလိုပဲမြင်ပါတယ်။ဘာဖြစ်လို့လဲဆိုရင်ပျက်စီးယူနေမှုတွေအများကြီးရှိတယ်။ဘုရားသခင်ကိုအာခံကြတဲ့လူတွေအများကြီးပေါ်လာတယ်။စန့်ကျင်ကြတဲ့လူတွေအများကြီးပေါ်လာတယ်။ငုကပတ်တော်ကိုမချီမဲ့မြင်ပြတဲ့လူတွေအများကြီးပေါ်လာတယ်။မိဒီငုကပတ်တော်ကိုဒီရဲ့စာတင်ကြောင်းကနေတရားယုံလွတ်တော်ကနေနိုင်ငံတော်အဆောက်အဦးကနေဖြိုချပျက်စီးတဲ့နိုင်ငံခေါင်းဆောင်တွေအများကြီးပေါ်လာတယ်။အ
atin lai shao kai na ri shi la bi e jong sa de chi ma bya khin ye nok ba do ne phwe si bon chi ga u bde ye swe ti sao bi lo ma no bya khin ko set kat tha de nai ngan ga di ka ni ta phi bi ne bya ne we la da jong di america nai ngan chaw lo a pa wen a lo ga ngo jwe chin yu chung mya phit chin myet yi cha chin ne bya khin shi ma do win chin ka ya me a chin yau ni bi so la a la ko พอปะพอปะขึ้นเลยตะเกกูผิดနေပါบิไม่ซวยตะกบาลงมาแล้วดิโลผิดနေပါบิตะกบาลงมาคุณเนี่ยจังอ่าเปียวสุตองเนี่ยคําแล้วเปียวบาเลยจังတို့อ่ากัดโยคะซูจีอ่ะแล้วละบองมะซวดูตําบองมะซวเนาะเตเจเจเป็ดซีกูเสร็จขึ้นนี่ชื่อนี่ที่แท้มาตะบาวะเบดุกะมีหลองชิ้นเยจี้ชิ้นมิงเกลินลุ้งชิ้นสิ่แม่เบดิเนาะไม่จုံปูได้ทุกข์เวนานี่นอกปรอเพชซี้หมู่ดิ ใส่ผ่องเปลี่ยนหมู่ดิอมิวมิวจังเราไม่จ้านะจ้าอ่ะเช็ดเสียกองเนี่ยอย่าดิอ้ายจังเราพอลานี่ล่ะตุ้ยแต่จังตะกบาลงมาชื่อเนี่ยหลูดิก็แลเนาะพญาทခင်ชื่อมาจูเป้จีมั่วเลยใส่เนี่ยต้วนวินชิงกัดไปแล้วอัตนาขันยาแม้อะชิงยောက်နေပါบิจังเราธรรมจ้านะแท้มาอะยิงจังเรา Bible Study เนี่ยเตียวเช็ดดิมาเผอเกะอะคามาพญาทခင်เยอะเม็ดรอจ้องมะลุดีกัดยอกากูเซลุไปแล้วหลูป้องมะสวากู ตีจีเข้ได้ตมัยอถอดท้าฤษีเข้ได้ตมัยจ้างจ๋าแท้มาฤษีเข้ได้ไอ้ที่เฉิงคํามานองทะเตียเนี่ยพระยาทခင်ฤษีมาเยปูโซอาชินตู้วินชิงกับเพราะสุตองเนี่ยอาคาจ้ํามาพระยาทခင်อ่ะที่กัดโยกาฤษีตัวเปลี่ยนเลยยุคเต็งไปไล่เปลี่ยนเลยไปแล้วชั้นตาชินจ้ํามาชินโหปี้เข้ได้อย่าผิดเลยฤษีตัวจรุ่นนี่เลยทีนี้ตะกบาลงมาทีนี้อตู้ตัวตะลงตัวแท้เนาะอาสาช่องสุตองชินพระยาทခင်เมตตาเราชาชินเน่ชะชินเนี่ย พระทခင်ရှေ့မှာငိုကြွေးမျက်ရည်ကြပြီးတော့မှအတနာခံရမယ်အချင်းရောက်နေပြီဆိုတာအဲ့ဒါကိုလည်းစိတ်ထဲမှာဒီလိုခံစားရပါတယ်ပြောချင်တာခရစ်တော်ယေရှုဖျားရဲ့စိတ်မတာညီတော်ငိုကြွေးခြင်းကဲ့သို့ဒီနေ့ကျွန်တော်တို့ကလည်းအများအတွက်ကိုအဲ့ဒီလိုစိတ်မတာညီတော်ငိုကြွေးရမယ်အချင်းဖြစ်နေပါပြီဆိုတာကိုကျွန်တော်တို့အဲ့ဒါကျွန်တော်တို့တွေးရှိရပါတယ်အဲ့တော့ဒီနေ့ကျွန်တော်အဲ့လိုလိုအပ်နေပြီမဲ့
မလာကြဘူးမလောက်ကြဘူးเนาะဘုရားသခင်ရှိမှာတိုးဝင်ချင်းကတ်ချင်းနဲ့တကယ်ကိုနောင်တစိတ်နဲ့မလာကြတဲ့အခါမှာကျွန်တော် one ness ရာကြည်ခွဲစရာတွေဖြစ်နေတယ်ဆိုတာကိုကျွန်တော်တို့အာတွေ့ရှိရတယ်။ဘာဖြစ်လို့လဲဆိုရင်ဒီနေ့ခေတ်တိုးတက်လာတဲ့အခါကျတော့ကျွန်တော်ကငိုစရာမလိုတော့ဘူးပူစရာမလိုတော့ဘူးဆိုတာဒီအဲ့ဒီအတွေးခေါ်တွေရှိရဲ့အတွေးခေါ်ရှိလို့အဲ့ဒီအတွေးပြင်ဆင်မှုတွေလည်းရှိရဲ့ဗျာတကယ်ကိုကျွန်တော်ရဲ့ဒီတိုးတက်တဲ့နိုင်ငံဒီမှာငိုစရာမလိုပူစရာမလိုတော့ကရောက်စရာမလိုအောင်အားလုံးကတော့ပြင်ဆင်ထားတာတွေအများကြီးကျွန်တော်ရှိတယ်ဥပမာအဖြစ်နာကျင်တယ်တော့နာကျင်တယ်ဆိုရင်မနာအောင်လုပ်တဲ့စီးတွေရှိတယ်ဘလောက်ပဲနာနာအဲ့ဒီအနာကိုထုံတော့အောင်လုပ်နိုင်တဲ့ဈေးတွေရှိတယ်ဘလောက်ကြီးမားတဲ့ခွဲစိတ်ကုသမှုမျိုးဖြစ်ပါစေเนาะမနာအောင်လုပ်ပြီးတော့ခွဲစိတ်ကုသလိုက်เนาะကျောင်းရဲ့အာနာကျင်မှုခန္ဓာကိုယ်တစ်ခုလုံးမှာနာကျင်မှုမှန်သမျှကိုမနာကျင်အောင်လုပ်နိုင်တဲ့ဈေးဝါးတွေကအများကြီးရှိပြီဖြစ်တဲ့အတွက်ဘာပဲနာနာပူဇော်မလို့တော့ဘူးဆိုတဲ့အဲ့လိုမျိုးတွေရှိတယ်ကျောင်းတို့အပြစ်တွေလုပ်တယ်ဒုစရိုက်တွေလုပ်တယ်မာရွေးနဲ့အရာတွေလုပ်တယ်ဒါပေမဲ့အဲ့ဒီအတွက်လည်းမပူနဲ့ဘာဖြစ်လို့လဲဆိုရင်ဘယ်လိုတွေရှိလဲဆိုတော့အာကျွန်တော်တို့ counseling counselor တွေရှိတယ်နော်ဒါ counselor ဆိုတာကကျွန်တော်တို့လူတွေကိုနစ်သိမ့်ချင်းပေးတဲ့ counselor တွေအာ professional counselor တွေကသူတို့ကငွေကြေးယူပြီးတော့မှလူတွေကိုခေါ်အားပေးတဲ့လူတွေလမ်းတက်ပေးတဲ့လူတွေဘာဖြစ်လို့လဲဆိုတော့အပြစ်တစ်ခုလုပ်လိုက်တဲ့အခါမှာဒီအပြစ်တွေမပူနဲ့ဘာဖြစ်လို့လဲဆိုရင်အပြစ်ကိုလည်းသူကနာမည်ပြောင်းပြီးတော့မှနော်ကြောက်စရာမလိုအောင်သူတို့လှုပ်ပေးတယ်လူတက်တဲ့အမှုကိုတော့နာမည်ပြောင်းလိုက်တယ်အာကျွန်တော်တို့မသိမ်းမှုလှုပ်တာကိုနာမည်ပြောင်းလိုက်တယ်အာဘိန်းရှူတဲ့အမှုကိုနာမည်ပြောင်းလိုက်တယ်ခိုးရတဲ့အမှုကိုနာမည်ပြောင်းလိုက်တယ်ဆိုတော့အာတကယ်ကြီးလေးတဲ့အမှုမဟုတ်အောင်
ตัวนี้ดิโลอคอวะดิเปียงบรมอายุต้วยเนี่ยคําอ๋อพูดพี่ดางาตะแกอเป็ดไม่ชื่ออูเว้ยสุดแล้วอัตตะตาก็ยอกอ๋อตัวนี้อเปียวเนี่ยดิโลမျိုးลึกตาดิชื่อล่ะถ้าပြောจินน่ะก็ขานาโกนาจินแล้วเปียงอ๋อลึกๆยาได้อเป็ดดุเสียเนี่ยชื่อนี่ลึกๆแล้วเปียงอ๋อลึกๆยาได้เนาะไอ้อะไรชื่อบาดะจังตะเด้นสาดิผัดลึกๆตะเด้นสาดิเท่มาอ่าอเป็ดสุดแล้วสะดงตะคามาจังตุยอ่ะมาหมูเนาะหลุตัดตาดิชื่อเนี่ยโคราดิย้ายตาดิ
ဒီနေ့ဆိုတဲ့စကားဘယ်တော့မသိဘူးစင်းဆိုတဲ့စကားကကျွန်တော်ရဲ့ယုံကြည်သူများခရိယန်ကျမ်းစာနဲ့ခရိယန်တို့ရဲ့တုံ့တင်ချက်မှသာလေပြောတာဒီကျမ်းစာထဲမှာရှိသမျှအားလုံးကအပြစ်ကြောင့်မဖြစ်လာတဲ့အရာတွေဆိုတော့ကမ္ဘာလောကကြီးထဲမှာဒီအရာတွေမလိုတော့ဘူးငါမလိုတော့ဘူးပူးစရာမလိုတော့ဘူးနော်အပြစ်တွေလည်းပူးစရာမလိုဘာမှမဖြစ်ဘူးအတွေးခေါ်တွေရှိတယ်နော်အဲ့တော့အဲ့ဒါတွေနောက်ပြီးတ
ကိုစိတ်ချရမှုပေးထားတယ်မင်းဘလောက်ဖျားမလဲเนาะအမခံရှိတယ်ကျမရေဝန်ဆောင်မှုရှိတယ်မင်းတေးသွားရင်လဲဘာပူဇော်ရှိလဲမင်းနောက်ကြံခဲ့တဲ့မိသားစုတွေပူဇော်မလို့မင်းအတွက်အမခံရရှိပြီလားမင်းအတွက်တကြိုးဘူးအစေးကရှိပြီလားเนาะမင်းအတွက်မတ်ချူရီမဆာဗစ်လုပ်ဖို့เนาะဒီတင်ရင်ငွေတင်ရင်မြုပ်နံဖို့အကုန်လုံးအဆန်အားလုံးရှိပြီပူဇော်မလို့ဦးတေးနဲ့ပူဇော်မလို့ ဘလောက်တိပူဇော်မလို့ဒီအဖြူရခနာကိုကြီးပူတောင်းတေးဆုံးသွားတဲ့အပုခုပေါင်းနမလပအောင်ပြင်ဆင်ပေးထားတယ်เนาะဒီကဘာလောကကြီးထဲမှာကျွန်တော်ငိုကြွေးဖို့မပြောနဲ့ပူဇော်တော်မလိုအောင်ခတ်သိမ်းတဲ့အရာတွေကအဲ့လိုပေါ်ပြထားတာကိုကျွန်တော်အဲ့ဒါတွေးရှိရတယ်ငိုဇော်မလိုပူဇော်မလိုဒါပေမဲ့ခရစ်တော်ကတော့ပြောတယ်စိတ်မတားညီတော်ခြင်းဘောသူတို့မင်္ဂလာရှိတယ်ကျွန်တော်က အဲ့ဒီမူကြီးစရာရှိရဆိုတော့ပေါ်ပြခြင်းနဲ့လောကမှာအသက်ရှင်တာကဘာနဲ့တူလဲဆိုရင် amusement park เนาะ amusement park ဆိုတော့ကျွန်တော်ဒီတကယ်လူတွေကပျော်စရာကောင်းတဲ့နေရာ park မှာတွားပြီးတော့မှเนาะကျွန်တော်roller ပျော်စရာကောင်းတဲ့အရာတွေအများကြီးတို့ဖန်တီးထားတယ်ရှိတယ်ဆိုတော့အဲ့ဒီမှာamusement park ဆိုတာကတကယ်ကိုဝင်သွားလို့ရှိရင်ဘာမှစဉ်းစားစရာမလိုဘူးအားလုံးပျော်ဖို့ပဲအဲ့မှာဘာမှဖူးစရာမရှိဘူးเนาะဝင်သွားတဲ့အခါမှာတို့ဥပမာအဖြစ် Disney World Florida မှာ Disney World ရှိတဲ့ကျွန်တော်တို့ Magic Kingdom ရှိတဲ့ Animal Kingdom ရှိတဲ့တကယ်ကိုကဘာတစ်ခုလိုပဲအဲ့ထဲဝင်သွားတဲ့အခါမှာ เนาะအလုံးလုံးကလေးများရှိအမိုက်လဲရှုံးစရာမရှိအမိုက်ရှင်းနေတာပဲတန်ရှင်းနေတယ်ဘုရားတခုလို့သူတို့ပျော်စရာတခုပြတခုเนาะ right is see စားတော့ဆက်စားပျော်စရာကြီးဘာမှစဉ်းစားစရာမလိုဒါပေမဲ့မြူးစ်မြူးဇီယံကိုမြူးစ်လို့ခေါ်တယ်မြူးဇီယံအဲဒါကြောင့်စဉ်းစားစရာလို့မြူးဇီယံထဲဝင်သွားတဲ့အခါမှာပြထားတဲ့တမိုင်းဝင်เนาะအဲ့ဒါကြီးကြည့်ပြီးတော့စဉ်းစားစရာရှိတယ်ကျွန်တော်က ဘာနဲ့တူလဲလောကမှာတက်ရှင်တဲ့လူတွေကအမျိုးစမန့်ဖတ်တဲ့မှာအသက်ရှင်နေရတယ်ပဲဘာမှစဉ်းစားစရာမလိုဘူးเนาะဘာမှစဉ်းစားစရာမလိုဘူးတော့ဘာမှစဉ်းစားစရာမလိုဘူးတော့တွားလာပျော်ရွှင်နေတဲ့အသက်တာနဲ့အဲ့ဒါနဲ့တူနေတယ်ဒီနေ့ကြာလို့ရှိရင်တေသွားလို့ရှိရင်ဘယ်သွားမယ်ဆိုတဲ့ဥစ္စာတိစဉ်းစားစရာမလိုတဲ့လူတွေဖြစ်နေတယ်ဝမ်းရစရာကောင်းပါတယ်ဒါကြောင့်မို့ခရစ်တော်ကခေါ်နေတာ
di loka mashire amusement party no di di pyosya kaung na ya khana be ai chei ma sin sa ya me sin sa pi lo ma chung lo anaga naw la me atet tam thawra atet su jesu twe bhaya thakin ye nangan daw win sa bu yan twe ai la lu de ai di ko twet la ba no ai di ko win la bu yan twe a ye chi ye ya ta khu wa lo sait ma ta ni twa chin so la lu de so la ai la ko Popia China, Piba, doesn't crypto issue Pia, Puraga, Simitoa, Nitoa Jin, Suraga, no, crypto, Yishu Gedu, no, Simita, Nitoa, John Piam, Simitoa, Nitoa Chinga, appear at Gomu Juichin, Piam, Mimi appeared to Yujomia Pitching, Mu Juichin, no, Simita, Nitoa Jin, Dumiadi appeared to go, Mu Juichin, Simita, Nitoa Jin, Enadi, Pibuya, Lure, Surago, Ella, Popia China, Piba, အဲ့တော့ကျွန်တော်ကဒီပထမမင်္ဂလာတော့စိတ်နှလုံးနှိမ့်ချလို့သူဒီမင်္ဂလာရှိရေးလို့ပြောခဲ့တယ်เนาะအဲ့ဒီစိတ်နှလုံးနှိမ့်ချမှုရှိမှဒါနဲ့စိတ်မတာညှိတွားခြင်းကရှိလာနိုင်မှာဘာဖြစ်လို့စိတ်နှလုံးနှိမ့်ချခြင်းတော့ပြောခဲ့တဲ့အခါမှာကျွန်တော်စိတ်နှလုံးနှိမ့်ချခြင်းကကျွန်တော်စီမှာဘာမှမရှိတော့ကျွန်တော်ဘာမှမတတ်နိုင်ကျွန်တော်ဘန်ခရက်စီကျွန်တော်ဘာမှမတတ်နိုင်အကုန်လုံးကခွာချပြီ
ဖျားရှိတော်ဝင်တဲ့ခါမှာကျွန်တော်ဘလာဖြစ်နေပြီအဲ့ဒီအချိန်မှာဘာတွေဆက်လိုက်လာမလဲဆိုတော့စိတ်မတာညီးတွားခြင်းဆိုတာကိုလိုက်လာမှာဖြစ်တယ်အဲကြောင့်မင်္ဂလာတရားတော်ကတခုပြီးတခုကျွန်တော်လေ့လာရမယ်အရာဖြစ်တယ်ဆိုတာအဲ့ဒါကိုပေါ်ပြချင်တာဖြစ်တယ်အဲ့တော့ဒီနေ့စိတ်မတာညီးတွားရမယ်အရာရှိတော့အဲ့ဒီစိတ်မတာညီးတွားရမယ်အကြောင်းအရာတွေကိုလည်းတည်ဖို့ရန်အတွက်လိုတယ်အဲ့ဒါ
ကျွန်တော်တို့ကဒီနေ့ကျွန်တော်တို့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 ဒီနေ
ဖြစ်တယ်ကျွန်တော်ကဘုရားကျောင်းတွားကြတယ်တပတ်တည်းအပတ်စဉ်ပတ်တိုင်းအခုတော့မဟုတ်ဘူးပေါ့နော်အရင်ကအပတ်တိုင်းကျွန်တော်ဘုရားကျောင်းတွားကြတယ်အဝတ်စားတွေကောင်းကောင်းဝတ်တယ်ကောင်းကောင်းလာလာပပပြင်ဆင်ပြီးတော့ဘုရားကျောင်းကိုကျွန်တော်တွားကြတယ်ပျော်ပျော်ရွှင်ရွှင်နဲ့တခြင်းနေဆိုကြတယ်မေတ္တာရဖွဲ့ကြတယ်စားတောက်ကြတယ်ဘီလို့ရှိရင်ကျွန်တော်ပြန်ခဲ့ကြတယ်ပျော်ပျော်ရွှင်ရ
ဒီဘဝလာတဲ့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 ဒီ
ကန်ချောင်းနေတဲ့မျက်စိတွေတခါမှမျက်ရည်စုံနေတာမရှိဘူးဘုရားကျောင်းသွားတာကြော်လာပဲရှိတယ်အဲ့တော့ကျွန်တော်ကဘာအတွက်ငူရမန်းကိုမသိဘူးဘုရားကျောင်းသွားတာခရစ်တော်တော့ပြောတယ်ငူရမယ်မျက်ရည်ချရမယ်နော်နောက်တချို့တွေငူရာတော့ရှိပါတယ်ဒါပေမဲ့သူတို့မျက်ရည်တူတယ်မျက်ကြောင်မျက်ရည်နဲ့ငူရဲလို့လည်းရှိတော့ရှိတာပေါ့တကယ်ကိုစစ်မှန်စွာနဲ့မျက်ရည်ချချင်း အရှင်းရမလို့ပြောရခါမှာဘယ်လိုလုပ်ကြရမလဲ။အဲ့တော့မေးစရာတွေရှိလာတယ်။အဲ့တော့ခရစ်တော်ယေရှုဘုရားအဲ့ဒါတွေကိုလည်းဖော်ပြထားတယ်ကိုကျွန်တော်တို့တွေးရှိရတယ်။အဲ့တော့ကျွန်တော်ရဲ့အသက်တာမှာဘုရားသခင်ကိုတိုးဝင်ခြင်းကဝုတ်ပြီးကိုယ်ွယ်တဲ့အခါမှာကျွန်တော်တို့ဆင့်လုံးပူဆွေးခြင်းဝမ်းနေခြင်းကြေခွဲခြင်းစိတ်မသာခြင်းဤတို့အဲ့ဒါတွေရှိဝင်လာလို့ရတယ်ဆိုတာအဲ့ဒါကခရစ်တော်
tika apie ye pya yong tui song chin ta ku no so lo ai a khrito ga tong bo de na ma tu ku rai pyo khe de chan chan sa shi de de ke ne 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 ko khrito yesu pya wa pyo tha de a saka shi ba shin ma te khrim ka ni nga 27 22 ko chano chi lo shin lu a tet ko ma tat ya tat do tu di yong nai apie si yin chin ko khan thai pe yi hu a shi pinya saka ko tin lo cha ya bi nga pinya di ga ni ko ko a thau ma tan a myet thwet do tu di yong nai apie si yin chin ko khan thai pe yi ni ko ko ke ye do tu di lut da nai apie si yin chin ko khan thai pe yi ni ko ko chain se do tu di a ge hin na a ya nai mi shu chin ko khan thai pe yi khit do yi shi pya pyo da ga no chan lu ye a pye lu di ye a pye ko chi de khaw lu ya ko thi le yau tap pya chin yai ne chin ne yong ma pye si yin lu tam mu chang mu a la ko pyo de khit do a a lu mu pyo tu ye sait na lung the ma ni ko ko a myet thwet chin ni ko ko chan lu ma yu ma te pyu chin no ni ko ko le nya le pya chin a la di pyu lu shin le lu tam mu lu be tu ko le yong tin pyo tya စစ်ဆေးရမယ်အခြေအနေပါဖြစ်တယ်မိရှုတက်ပြန်တက်တော့ထိုက်တန်တဲ့လူတွေဖြစ်တယ်ဆိုတာအဲ့ဒါပေါ်ပြလာဖြစ်တယ်အဲ့တော့ကျွန်တော်ကလူအပြစ်ကိုကြည့်တဲ့အခါမှာအပြစ်ကကျွန်တော်ကျူးလွန်သွားတဲ့အပြစ်ကိုပဲလူတွေကမြင်ကြတယ်ခရစ်တော်ကအဲ့လိုမဟုတ်ကျွန်တော်ရဲ့အပြစ်ကကျွန်တော်ရဲ့အထက်မှာကျွန်တော်ရဲ့အထက်မှာရှိတဲ့အပြစ်တွေကိုခရစ်တော်ကမြင်တယ်အဲ့ဒီအထက်မှာရှိတဲ့အရာက
ပြင်မာတာမှာဒါမှမဟုတ်ဒီကိလေသာနဲ့အမျိုးသမီးတယောက်ကိုကြီးလိုက်လို့ရှိရင်အဲ့ဒါအပြစ်ပဲအဲ့ဒါအပြစ်ပဲ
ကျွန်တော်ကကျွန်တော်ကိုအဲ့ဒီအပြည့်ရဲ့ဖျားယောင်းတွေးဆောင်ဖြစ်တကူကိုကျွန်တော်ကခံနေရတယ်အဲ့ဒါကိုကျွန်တော်ကတည်ရမှာသူရပြောမယ်ငါဘယ်သူမှမဖြစ်မှာပေါ့ငါဘယ်သူမှလည်းမတက်ပေါ့ငါဘာမှလည်းမခိုးပေါ့ဒါပေမဲ့ဖျားသခင်ကမြင်တယ်ခရစ်တော်ကမြင်တယ်ကျွန်တော်ရဲ့အထဲမှာပြစ်မှားနေတဲ့အရာရှိတယ်အဲ့ဒါကိုဖော်ပြခြင်းတယ်ကျွန်တော်ကိုဖျားယောင်းတွေးဆောင်နေတဲ့အပြည့်
chain say jin mong ti jin naw ki le da sait de tha jin ai di a ya de ga chu lu ko phya yaung ni de a pye ye de ko be ta ni chai di a ya de a long a paw la ma ai na ko chu lu ti ya chu lu pyan sin za de ka ma di a ya de chon the ma shi de la ma shi u la shi lu shin ai di a pye ye let sa jin ko chu lu khan ni ya de be khrit taw a di ya ko chu lu ko tit tit khwa khwa chu lu ko phaw pya tha la na le lwe yaung shin yaung phaw pya tha la ko chu lu ti ya de ai di a pye ka chu lu ko ဖျားယောင် ത്വ ေးဆောင်ယုံမကဘူးအဲ့ဒီအပြစ်ကကျွန်တော်ကိုညစ်ညမ်းစေတယ်ဆိုတော့တကူလည်းရှိတယ်ဒုတိယတစ်ခုကကျွန်တော်ကိုညစ်ညမ်းစေတဲ့ကျွန်တော်ခန္ဓာကိုယ်ကိုညစ်ညမ်းစေကျွန်တော်ရဲ့ဖြူစင်းနှလုံးသားကိုအားလုံးကညစ်ပတ်စေတဲ့တော့မကောင်းတဲ့အတွေးခေါ်တွေဝင်လာစေတဲ့ရက်ဆက်တဲ့အတွေးခေါ်တွေကျွန်တော်ထဲကိုဝင်အဲ့ဒါညစ်ညမ်းတော့လားညစ်ပတ်သွားတဲ့အရာတွေဖြစ်တယ်ရှင်မတဲ့ငါနှ
ဒီကိုမာယွင်းစေရင်သူမျက်စိကိုထုတ်ပြလို့တကူလုံးရဲ့တို့အာချင်းကိုခံရတဲ့အင်္ဂါတစ်ခုပြတ်တော်တာ၍ကောင်း၏ဖော်ပြထားတော့ကျွန်တော်တွေ့ရသူနည်းတူဤလက်ရလက်ဖြစ်တော်လက်တင်းကိုမာယွင်းစေရင်သူလက်ကိုဖြတ်ပြလို့တကူလုံးရဲ့ကိုတွားချင်းခံရချင်းတဲ့အင်္ဂါတစ်ခုတောင်ပြတ်တော်တာ၍ကောင်း၏ခရစ်တော်ဖော်ပြတဲ့တကယ်ကို တကယ်ကိုလေးလေးနက်နက်နဲ့တိတိကျကျကျွန်တော်ကိုနားလည်အောင်ကျွန်တော်ကိုဖော်ပြတွင်တင်ထားတဲ့အကြောင်းပဲဖြစ်တာကိုကျွန်တော်တွေးရှိရတယ်အဲ့တော့ခရစ်တော်ကဘာပြောချင်တာလဲကျွန်တော်မျက်စိကကျွန်တော်ပြစ်မှားလို့ရှိရင်အဲ့ဒီမျက်စိကိုဖောက်ပြစ်နော်ကျွန်တော်လက်ကပြစ်မှားရင်အဲ့လက်ကိုဖြတ်ပြလိုက်အဲ့ဒါဆိုရင်ကောင်းကင်နိုင်ငံရောက်မယ်နော်ဒီလိုပြောချင်တာလားအဲ့လိုပြောချင်တာမဟုတ်ခရစ်တော်
sin tare kanakua kanaku ta ku long twe a chu shi do za bla ri phit de bya thakin a la tu ha ne tu tu nyan ne tu phan sin tare a ya ri phit de a lo di myesi go bya ma lo phan sin tare a di myesi ga chi bu yan twe bya thakin phan sin tare a di myesi ga kanaku ta ku long go a chu phit se bu yan bya thakin phan sin tare Leku Babilo Piakin Pansindale, the Leka Kaintre, we and Tre, Piakin Pansindale, the Leka Kanago, the cool loan at a Jushi, a Mungo, Songye, we and Piakin Pansindale, Kanago, the cool see it, do ye lekana, do Luyame Tahu, Piakina, beat happy up, Pete Islavo, or Piakar, and of Diago Piapi, Messi, Utopian, Yao, Jalu, Gong, Yao, Miss Ella, Ella, Babu Piojana, let's go. Did the need the, Sinjere yaru, no, Pianakin Pinsa, Sintari, a jew pure candadigo, Jalu Nin Yantuan, lonely a pitchy. No, Nin Yanide, Nin Yantuan, be a seat on loaded, shinny. Jalu ye messi ye yuechego, Paupian biloma, the messi with the cha yari look kind. Magone yarigo, g kind. And I knew it, Jalu, sore yaru, g kind. So, any Magone yarigo, where No, look kind of sad. I yet, let me appear to other come. Kanakua, new chin with yaw. Does any new day, messy so ye, topi lilo, no, elu, poor yard. And on lecker little way, kind to a buoyant jet, Kanako, juicy buoyant jet, piano a gown pansenta be met. The lecker, the leco, sadanga, Magone yago, don't let it. Piano can ye a ludo net, sunshine, the bego, a don't pugrama, luta de, cool, yay, the net de, no. Eddie Macondo Bego, Pulu, Pude Kama, Piai, Aluro, Janone, Biombian, Pietoi. Sadanga, to Lucanacuma, to Hukutua, to Apo Pansimbra, to Dona Mou, Pia Pansim, Pida Canago, Tua, Don Pirama, Piet Sipida, Minuan, Tua, Lope, Lope, Pide Israel, Era, Era Jaru, Tresia, Piai, Alurone, Sanjin Bego, a Pia, the Gune, Pietoara, no. A Pima the Goshi, a Piku Lucy Satan yet the Gojam Lojone, Kanako, Ayungabaga,
Macam tu ni sahaja ye lenye di sahaja ye tunggu ya sahabla di pih tua kita, ella ubi aja na, ella ga pihka jono gu ni news se, sahaja jono gu ni news se, jono gu pih yang yu makau ni news se le, biru sini jono gu pih si je, pih si se, nama tunggu, ella ya pih ya tegu ga jono ya tetegu pih si se, jono gu pih yang cina ni se ni news cina ni se pih si cina gu 啊，不送的羊皮的时候，对呀。哎了，可能要拍到嘞东西嘛，记录性咯。啊，看看东西嘛，记录性。从你做那样，来皮多来，等我马云水里头那个皮皮老的古龙爷要的钱，我看下的在应该的苦的，别多大月，刚一路跑别他了。假如对起来，那皮个假如个皮死的，假如看那个皮死的，那哎里下个，假如也培养盘生他的看那个。 那啥子也来点偏西的啊，讲哎了嘛，对呀，哎了，对嘛，很多一些票价，第一批的西的对，我也给端下面讲里头票价看嘛，啊，他出个票的，我也讲票了，啊，我也讲票，代表也是的，别个的，我也讲那么票完的，所以啊，就是伢一些的，啊，他出个顶多的是我也讲的票的些，我们摘了，啊，是伢的，我也讲我们票了，哎，他妈就是拉的，是不咯？ 那比如，啊，刚刚那苦时候去，我爷爷出来有啥？我突然间想起来，阿龙漂不来的，刚刚的苦没去的，哎，比如刚刚那里来西来，说，讲什么记录性？我爷爷出来，我们漂了，我们漂了。看到有些票价，阿米阿松都漂开的，我爷爷讲，那我爷爷讲我都把票都来算，我爷爷，我爷爷个没多少时间呢，就哎，我爷爷讲我，对吧？不漂了，跑票了，别的，就说，啊，到我家来的，我家的，然后是讲我们家看到这种票完。 叫那张艾沃，然后叫那张艾沃的汤库那样把我们钱嘛，这个诺加伊啊，不过去哇，那对啊，对也得要好些的库啊，把那些啊，多少吞的的，不要肯来提个，别当面说的讲是呢，对其他的他嘛，你也加要的讲，你也嘛，比如看啥讲，哎呀有啊，面一般的的，夸夸都破表表，好表的，哎呀，讲了，对，顶多的库龙啊，诺汤姆去了，弄到一下漂亮了。 都顶多的库台目，阿美利干的南安龙啊，埃里底下好些的布的诺塔姆直接撇开的，像那他埃沃巴，埃里诺塔姆啊，阿美利干的库台上么搞，可把那那条古色多的诺塔姆也撇开的，是吧？好漂亮，知道吗？把票来说了，我爷爷讲我表来看嘛，然后就说我爷爷讲表了，对也晒的路表演，晒的娃娃把票来说，我爷爷讲我没表情啊，不表也晒的。 把票来说，老干嘛？你来看嘛？哎，你爷爷讲票了，票嘞，啊，也是钱，没票嘞，对，那对嘞，看嘛，等我们我嘛，看一下的也是么啊？那他无了，没人的，我爷爷没爱他嘛，你晓得嘛？哎，那不也是的？那像我们弟弟呢，吃到没水，讲了也，我爷爷讲票嘞，看嘛，我爷爷讲你六十嘞，吃到也收票也是搞个那等，都个用几千，六阿点是那个破票钱的，把票来说，啥子啊？讲那个啊，票收完对。 然后，假如我打票不一样，对拉的，看到一些票了，假如我比我送的那得打比我拉的，是吧？看到一些票，我来看我哎啦，哎啦，我就跑票，钱票的，是吧？对起呀，完了。哎了，假如我啊，别个，假如我票样对上的，假如也得打个你牛子的，假如也不话个票死的啊，都票的。哎了，第二个，假如我第二个加入去，假如把票都摸住一下，票的来，是吧？看到一些票个。 哎，你路啊，毕业啊，偏要去看下的路的啊，毕业你牛水晶我看下的路的啊，别讲别西多的路的，都是也苦不啊，难不啊，对，我那想搞呢，这咋个的改不一样？看伢那讲呢，没事呢，讲呢，这个，都讲那个，当年也看下的啊，当年也看下的，对，那结果啊，那年偷看下的，对，讲我输得了，铺的伤他的。 都要看那个的困难嘛，也是也没想，但也的那我们也也看一下那个，都看一下那个，没水对，就那对，就得是那个，第六些，就是蒙古军人们的那个，蒙古那边们的那个，啊，就是谁那么大，没你多少么的，把票来算，都看一下那，就是说对不对？就是也啊，看一下没为了啥，啥事情，啥都过来啊，也是些，那是些，人办些。 那对待钱我，那我讲嘞嘛，起码说看啥片了，哎那个，喏，哎那我就是第六线，就是看多对，喏看多不起来对，就是免疫的加拿大，免
무주의진 부수의진 그러고 치대도 가야돼 우리나라고 저로 실람 생무다 니도하진 그때 뭐 구로 때 구로 저로 때 가마라스에 너디 때고 저로 간사 다르가 저로 아 저로 아름티에 다르가 그시바래 이 장대 장마 가마리 아 가마리 보이지네야라 실어 애니마 디 안디티아 파이티아가 들어 나고 깔라야 깔라래 가마 뜨고 지래래 가마 되게 미랑 다야네 맨날에 숑또아브로 아유수 레가래 미랑 다야 이네 또 라래 가마 아이 니야가 찌브로 떼어가 미래 하 애니 안티지오 멘티라서 아 떼어가 두 찌브로 그래 나 못 띠바우래 나 가마 뜨고래 못 띠우바우 수브로 오케이 떠야옹 수브로 떠야기자래 아마가 아미가 더미고 라뛰라 တမီးက तू အမေရဲ့အကြီးတန်ရုပ်ဆိုးတာကိုကြည့်ပြီးတော့သူတငယ်ချင်းကိုဒါသူ့အမေပါလို့မပြောခြင်းမပြောဘဲနဲ့ဒါမတိပါဘူးဆိုတော့အတင်းသူရှောင်ထက်သွားခဲ့တယ်အဲ့ဒီညအိမ်ရောက်တဲ့အခါမှာအမေကသူ့တမီးကိုတမီးလောင်းအမေတမီးကိုမပြောဘဲထားခဲ့တာတခုရှိရဲ့အဲ့ဒါဒီညပြောပြမယ်တမီးငငယ်တော့ကအမေတို့အိမ်မီးလောင်းအမေတို့အိမ်မီးလောင်းတဲ့အခါမှာအမေကတော့အပြင်ကိုရောက်သွားတယ်ဒါပေမဲ့တမီးက အမေလိုအမီလောင်တဲ့ခါမှာအမေကတော့အပြင်ကိုရောက်သွားတယ်ဒါပေမဲ့တမီးကအိမ်ထဲမှာကျန်နေခဲ့မှတည်တယ်မီးလောင်နေတဲ့တကားလဲတကားချက်တွေလဲပြိုပြီးတော့မီးလောင်ဝင်လို့မရဘူးဒါပေမဲ့တမီးရဲ့အတက်ကိုချစ်လွန်းလို့အမေကအဲ့ဒီမီးထဲကိုတိုးဝင်ပြီးတော့တမီးကိုလိုက်ရှာလိုက်ရှာပြီးတော့တားပြီးတော့ကယ်ပြီးတော့ပွေ့ပြီးတော့ထွက်လာတာအဲ့တော့တမီးနဲ့အမေအပြင်ကိုရောက်လာတယ်တမီးကတော့ဘာမှမီးလျံမချိပဲကော
Tamigo cake headed to Yari Dayari Valu, Mia to Biobia. Ekama, Tamina, me, Jama Quelova, Jama Mava, Jama Matikeva, Tamil Quelovas, and a pet to a meal nun. A me yet we now come here Yari Alama, Tami a trip to deal at a kama, Simata ni toja one nature.지 꾀진에 아메고 치데 시디 웬 나브로 아메고 패야 너 표진아 에라 봐 메시 그리스도 예수 피아의 웬나 칸진 그리스도 예수 피아의 너 독카 칸진 디 야리 아랑아 메시고 치로 저나고 치로 가바도 가바라리고 치로 칸케데 다야리 봐 저놈아 에디 싱알롬 싱마다 니 도아레 에들로 모쥐 싱네 고로신 피아고 웬모 핏 바레 디 야가 저놈의 싱만네 싱마다 니 도아친냐 야시시야 장 에라 핏 바레 피아시코 도아레마 피아장 도아레마 바트 응우야메 소라 마티예 메스위 디야리고 센자바 레와가네마 아테 칸케레 코로가 디네고 뷰니레 메스위 아트장 핏데 소라고 신능 테마 칸자야르신 미이 트라바레메 심메타 니토레 심마네 아 밍라시레 미이 트라바메 소라 라 포피아 도바 노트쿠 아, 표준화, 저루구, 저루테마, 라우미야, 미래, 부수이 도가리, 정, 포피아진, 저루에, 저루구, 무주이시야, 돼, 세미다, 니도아시야, 정리, 저루디루, 저루에, 됐다마, 저루구, 라우미야, 미래, 부수이 도가, 너, 에, 에리, 야리, 시, 저루디아, 표레카마, 바트리아, 레스라디니, 저루에, 이, 칼리포니아, 저루에, 디, 아, 스테이, 베마, 너, 저루, 미, 지지에 나오는 게, 저의 방원제마, 그 미코를 해서 미안해. 저, 이, 도미리에 지지에 나오는 게, 저는 나빠벨리 와인, 간티를 거래마, 와인 세이온을 해, 미라나, 시, 나, 루리에, 미아지트로, 오, 인, 쉬, 병으로, 또, 야마, 또, 콜로니아, 사딘장데마, 호텔데마, 너, 따마타레, 소야, 핀스나, 비비오, 콜로니아, 너가 지지에 나오는 게, 쿨에, 미랑전이 놈에, 那些我也没弄着了，我没人来的，谁知道弄着呢？哎，你弄着呢？讲喏，讲喏，伊天嘛多米弄的咯，弄着呢，阿妹多加补水多加的，讲是嘛，是的是吧？哎啦哎啦个，啊，婆婆姐呢，哎，你对讲喏，我最近啊讲的，是啦。第一是阿个话对表的沙龙的天嘛，啊，baptize pagan，啊，对表的这个baptize pagan是哪个？ 你请看他比咩？他把苗打了呗。你请看他了，他把苗打咩？你请看他比咩？用基督嘛撇掉的路的，咩是？没事，哎呀，
Tadi tayame yapshe bale. Bapshe lo le suro. Simma ne nangda me yabe ne. Ji kwe lo sing lo ma shi be ne. Ni chin kantara. Piyad king wo simma zo me yabe ne. Apigo ma sun be ne. Ni chin kantare. Di yongji tu dega. Ma yongji tu ne bama ma tu cha le. Teta wo shao ne. แต่ช่วงเดียวไม่ยอมจีดูแท้หรอกปูสู้เลยแต่ตามมาชินีเราจังหวะเอ้ยตุ้ยเสียเอ้ยจังไปกูจังหวะเชียร์เอ้ยจังไปกูอายุจีบไปกรณีตุ้ยเดียวสองคนเนี่ยอเมริกาเสียมาบางทีเขาเลยสุดหรอกเอเบรุนิฮูมูกาพยายามตะขี้อัลโลโดนี่หนีโดวันเนี่ยเช่นดีเกิดจริงจริงเนี่ยชินโดนองดาสิดีหูโดมาพยายามเล่นในโดนองดาสิกูพิวปิ้นตายเลย ล็อกอีกวันเนี่ยเช่นมูกาเตจิงกูพิสูจน์ได้ว่าวันเนี่ยเช่นมีผู้พบเจอเขาพี่อันที่คือลูโรเนี่ยหนีได้วันเนี่ยเช่นนับไปว่าล็อกกับวันเนี่ยเช่นเอ้ยนี่คือพบเจอเขาจนตัวอย่างพี่อันที่คือลูโรเนี่ยหนีได้วันเนี่ยเช่นอาบาเลสุลเชนคนนี้อาบิโอเรจงยี่อาบิเทียนี่จนรู้ยูจงมีอาหนังตาอีอาบรมะจนรู้จักกูอาตีขันเนี่ยคิดดูยิ่งชูพี่อาจำรู้จนรู้มูจุมีตา ยาเลชีนีกันนี่จังหวะสมัยนั้นนองดานี่เกิดยิ่งวิญญาณเลยไอ้ที่เกิดยิ่งวิญญาณเนี่ยคำว่านาวตานองดานยาเสียจำไม่ใช่หรอกเลยเกิดยิ่งยาเลยตัวงานนองดานยาเลยสิพี่เสียก็ไม่ใช่หรอกใครอยากพิจารณาเลยตัวงานนองดานยาเลยรู้พี่เสียจำไม่ใช่หรอกอ้างว่าพี่เสียพิสูจน์ได้ไอ้ที่มันตั้งขึ้นมาแบบพี่ยาลูนนี่นี่เลยนองดานเนี่ยคิดดูเล็กขนาดตัวนะ พี่ตัวเราพี่ตัวเราพอพี่จีนอ่ะพี่บอกแต่ไม่ใช่ไม่บอกเว้ยอ่ะเราพอพี่จีนอ่ะพี่บอกแต่ไม่ใช่ไม่บอกเว้ยอ่ะออนไลน์มาจีเรียกเขามาคริยาพี่เด็กตัวตัววันนี้จีเกิดไปแล้วอ่ะที่ชาวบ้านเราพี่ยังพี่ยังตัววันนี้สุดเลยดูดีสิเลยตัวเดียวคริยาเย่มาก่อนได้ดีคริยาเงินปุ๊บขาดได้ดีตัวเราพี่ยังเรียกเขามาพี่ยังสูงเลยดูดีจังจ้าอย่างมาเว้ยเนาะแต่ถ้าเกิดสมัยเนี่ยพี่ยังเนี่ยเชื่อมโหดคุณเนี่ยตัวเลย โอ้สับเปียบไทยสเปกันสุดละนี่เช่นอะไรกันได้เลยคือยังนามีอะไรกันได้เลยตัวเดบามีตัวเลยบ้ามันชูเลยปกุลีพี่แต่เจ้าตัวอ๋อคือยังมาเลยสุดละตัวชาวบ้านเราก็ยอมตัวเราคือยังมุกปุ๊บขาดสกายพี่เนี่ยพี่เนี่ยจ้าพี่ที่ไม่สุดที่จำไปเนี่ยมันใกล้หนีเบาจังเลยจำไปมาพี่อาพบเจอแล้วสมัยเนี่ยพี่อาลูโรเนี่ยหนีเลยนองดายาเดลูมันเดียกะ เกิดจริงยาพิลูเชงอาหมาบีอาหนังดายาพิลูพี่เสียจังงูมีจังงูมีพี่อาทิตย์นี้ดูเว็บพบเจอเลยว่าพี่เลสเซนยี่ท่าเลยล็อกอีวันเนี่ยเช่นมึงฮะเตจิงมึงพิสูจน์ได้แต่ล็อกอีวันเนี่ยเช่นไหมน้อล็อกอีวันเนี่ยเช่นสระจังงูพี่อาเนี่ยพี่อาลูเรนเนี่ยอยู่วันเนี่ยเราล็อกกับวันเนี่ยเช่นล็อกกับยังผู้ช่วยงานไม่ยากเลยจังงานมาเอาไม่ได้ด้วย งานนั้นไม่มาจ่อจ้าอะไรอะไรด้วยงานถิ่นลุงมาหูได้ด้วยงานสุดเลยอาตาสิบมาตัวอ้วนเนี่ยเนาะงานวันนี้มีเลยไอ้เจ้าตัวพี่เนี่ยตัวเตจิ้งมุยยองมาเว้ยที่ว่าเตจิ้งเนี่ยน้องว่ามาดูดีเตจิ้งเบลล์มันลุ่นเนี่ยดูดีเตจิ้งมายาวชิดตอนตัดที่จำไปกูพัชิวะเนาะก่อนที่ดูดีสังคุณเนี่ยตัวเสียเจงเจงพัชิวะยิ่งมันทำมาที่เบสีวะยงจีตัวเจ้า ยงจีพี่เรามาพี่เอาเลยตัวเลยพี่ถ้าตัวเลยดูดีอารมณ์ที่จำไปกูพัชิวะเสมาเนี่ยพี่กูพี่อาจจะเป็นเป้ไม่สุดแล้วจังหวะตัวเชียร์วะเนาะเอร่าแต่ก็จังหวะเอเทม่าเราไม่เนี่ยไม่อยากที่กูว่างานตะเกียจูเป้จีมัวเลยนองดาสิเนี่ยนี่ชิ้นขันทาร่าล่ะคิดดูเล็กขันทาร่าล่ะกูว่ากูสินซาบุลเลยทีนี้งานจริงเลยอยากที่งานรู้บาลุมาสุ่งแค่ที่ไหนมาสุ่งแค่เวเนจูดีนี่ที่เซจินเลยส่วนจังหวะ กูว่ากูสมัยเนี่ยยุคจิตุมาหุยอะไรพี่อันบอกสินซาเสียพี่เดชสาวตุยันเออเอ็ดดี้ส่วนเอ็ดส่วนเองเขาบีอารูโรเนี่ยหนีเลยวันเนี่ยเชื่อสุดละบางคนพูดอะไรอังกฤษเรามาเรา godly sorrow เนาะพี่อันเนี่ยเสียเนี่ยวันเนี่ยเชื่อรูโรเนี่ยหนีเลยวันเนี่ยเชื่อเอ็ดละบางคนพูดอะไรแล้ววันเนี่ยเชื่อเงื่อนพี่อันเองสักครั้งคงคุ้นชื่อ regret เนาะ regret ชื่อ remorse ชื่อ repent ชื่อส่วนเอ็ดละอันเดียบก็คัดสินเสียไหมตุ้ยเสีย regress ละก็บาลีเสียงอ๋ออภิเษกคู่พิลุงมีเอ็ดด้วยจังเสียมาเก่าไอ้ที่พิเอ็ดด้วยมาเสียมาเก่ามั้งว่าเนาะเสียมาเก่าเนี่ยนุกับเอ็ดด้วย regress ละมาลุงมีอะไรอะไรด้วยลุงมีอะไรด้วยเนาะมามีอะไรด้วยอภิเษกเทมาจัดด้วยด้วยเสียมาเก่ามั้งว่าเสียมาเก่าเลยละเดาเบ้
era regret ko era ko kho ra naw lo remorse ja lo a pye ta khu ko lou mi lai de no phya khai na ta khu ko ma lou mi lai ko phya ma chai ta ko lou mi lai de aei kha ja lo sait ma kaung no tu a regret ne khat sin sait do sait ma kaung da ba mae aei a pye ko le tu a chit ni lo me so le tabo shi de remorse so ra ga di a pye ko le tu lou ni de aei a pye ko lou de tu a tu ko tu mong ti da ဖျာ မ ကြိုက် တာ ကို तू လုံ နေ တယ် तू မုံ တိ တာ เนาะ ဒါပေမဲ့ အဲ့ ဒီ အပြစ် ကို လည်း तू မစွန့် နိုင် ဘူး မစွန့် နိုင် အဲ့ဒါ ကို ပြော တာ ဒီ အပြစ် တော့ ကျွန်တော် အရင် ပြော တဲ့ အမြစ် ဆွဲ နေ တဲ့ အပြစ် တွဲ တယ် နေ့ တ တူ က ကျွန်တော် လုံ နေ တဲ့ အပြစ် တွေ အဲ့ ဒီ အပြစ် ကို မာမာ လည်း တိ တယ် ဖျာ မ ကြိုက် မာ လည်း တိ တယ် ဒါပေမဲ့ မစွန့် နိုင် ဘူး အဲ့ဒါ remorse အဲ့ဒီ remorse လည်း စိတ် မကောင်း ခြင်း ဝမ်း နေ ခြင်း မှာ နောင် တ တရား မ ပါ လို့ ရှင် အဲ့ဒါ အသေး ပဲ အသေး ပဲ populous စိတ် မကောင်း တာ ပဲ ရှိ တယ် ဒါပေမဲ့ तू က နောင် တ မရ ဘူး ဆို တော့ तू အပြစ် ထဲ မှာ ပဲ ရှိ နေ တော့ အဲ့ဒါ regret เนาะ remorse အဲ့ဒါ အကျိုး မရှိ ဘူး တေး မှာ ပဲ เนาะ ကျွန်တော် ဒီ နေ့ အပြစ် တစ်ခု လုပ် နေ လိုက်တယ် oh I'm sorry I'm so sorry စိတ် မကောင်း ပါဘူး တော့ ပဲ ဒါ က လူ မှု ရေး ရ ဂျင်း အောင် ပြော လဲ တဲ့ စကား တော့ ပဲ ရှိ တယ် repent ဆို တာ ကျွန်တော် တကယ် စစ် မှန် တဲ့ နောင် တ နဲ့ เนาะ အဲ့ဒါ က အခြေအနေ ပုံ နှုတ် က နေ ပဲ ဝမ်း နေ ယုံ မက ဘူး เนาะ တကယ် ကရဏိ ကုန်း မှာ ကျွန်တော်တို့အသေးခံသွားတဲ့ခရစ်တော်ယေရှုဖျားစီတိကိုရောက်သွားတာနောင်တဆိုတာကဘာဖြစ်လို့သူကကျွန်တော်တို့အတွက်ကိုအသေးခံခဲ့တယ်သူမကြိုက်တာကိုကျွန်တော်လုံမိတဲ့အတွက်အဲ့ဒီအပြစ်ကိုကျွန်တော်ယုံရှာမုန်းတီးတဲ့အပြင်အဲ့ဒီအပြစ်ကိုယုံရှာမုန်းတီးပြီးတော့မလုပ်ပါနဲ့လို့သားမိတဲ့ကိုရိုရှင်ကယ်တင်ရှင်ဖျားရဲ့ဟိုလေပြစ်မှားရရောက်တယ်အဲ့ဒီအချိန်ကိုရောက်တာနောင်တဆိုတာစစ်မှန်တဲ့
ဆိုတော့အဲ့ဒီနေရာတွေကိုကျွန်တော်တာဒကလီပြောပြရမယ်ဆိုရင်ကျွန်တော်အလုံးသိပါတယ်ယူရရှိကာရုတ်ယူရရှိကာရုတ်ကခရစ်တော်ယေရှုဘုရားကိုသူကြက်သုံးစင်နဲ့သူကရောင်စားတယ်နော်ဒီကကျန်တာပုဂ္ဂိုလ်ရှင်သူကရောင်စားတယ်သူကရောင်စားတဲ့အခါမှာခရစ်တော်ယေရှုဘုရားသူတွေ့ကြုံလို့နော်အဖန်ခံရတယ်ဖန်ဆီးခံရတယ်ဒီတက်ခြင်းကိုခံရတယ်အဲ့တော့ဒီယူရရှိကာရုတ်ကဝမ်းနေတယ်ဝမ်းနေတယ်သူသူ့
to mounti la to ti la le tu ma remorse no regret remorse shi le ana chang tu ba lo so ye praise you taw ro to patsan a pya 30 ko pya pit cha le cha mi ma pit cha khan ya lo patsan khan ya lo pyan yu so chano takhin lo chano so ga mi yong sa mi so lo pyan twa pi de kha ma chou kwe lo pi lo tip pe ma chou kwe so lo to a tu no chou swe cha pi lo tei twa le dai u li pop pi lo u li thae pi lo tei twa le तू remorse basically तू अपने को तूती है ना तू अपने को तूती है ना तू ऐसी अपने का तू नंदा में आओ वन ने रावे शिरे पीले कहाँ तू को तू असो सीन है दिने अच्छी दिने तुम ये मत सीन ही मारे देखा है नंदा में आओ ना कोई चुना पर remorse मां नंदा में पाएँ ना ता तीवे तीवे मैं सिर्फ चुना सेंडा वो चुना अकु အပြစ်တွေကိုတော့နောင်တရရတယ်မြေကြီးချရမယ်မဆွတ်နိုင်သေးဘူးမဆွတ်နိုင်သေးဘူးเนาะအဲ့ဒါဆိုရင်မဖြစ်နိုင်သေးဘူးဆိုတော့ဟောပြချင်တာဖြစ်တယ်ဒါပေမဲ့နောက်တစ်ယောက်ကြတော့ရှင်ပေတရုတမန်တော်ရှင်ပေတရုကြတော့အဲ့လိုမဟုတ်ရှင်ပေတရုကခရစ်တော်ယေရှုဖျားကိုညင်းပယ်တယ်เนาะခရစ်တော်ယေရှုဖျားသူ့ရဲ့အရှင်သခင်ဖြစ်တယ်ဆိုတော့သူကညင်းပယ်ပါဆိုခရစ်တော်ယေရှုဖျားကိုဖမ်းသွားတဲ့အခါ
tune to a bound same or to nyin kere. Crypto would nyin pekere. Eri kama, crypto to chile, messy. Crypto to mean to your kama. Do your kana go to cool longa, boot to biloma. The gay go, jig well one year anywhere. Guru ye, guru with this sun, palm, guru with nyin pe me, so bro. Mount ye, dobro, a chicken would jill. Anyway, details of moon jill, pop ya tale. To a remorse mobu repent.年半没给的对，培养成啊，老老年你的晚年轻的都，我觉得看嘛，对吧？困了请我看下，别的高等的嘛，担心的味道，现在拿不着，培养成对，起码了，我上月开的，不过是撇开的。哎，讲了晚年轻老百姓开的，有个是干肉啊，弄的也一样的，弄到现在，
ပြန်လာတဲ့ပေတရုကိုဘုရားသခင်တော်လက်ခံပြီးတော့ကြီးမာတော့တာနာမှုလို့ဒီကိုဆောင်ရွက်ခဲ့တယ်ဆိုတာကိုအဲ့ဒီမှာတွေ့ရှိရတယ်။အဲကြောင့်မို့စိတ်မသာညှိတွားတော့သူတို့ဒီမင်္ဂလာရှိရပြီ။အကြောင်းမူကသူတို့ဒီတက်တာခြင်းကိုရတော့မှုမယ်ဆိုတာဖော်ပြထားတယ်။အဲကြောင့်မို့ခရစ်တော်ကိုချစ်တဲ့အတွက်အပြစ်ကိုမုန်းတာခရစ်တော်ကိုချစ်မြတ်နိုးတဲ့အတွက်ဒီနေ့အဲ့ဒီအပြစ်ကိုမုန်းတာစစ်
ဒီမင်္ဂလာတရားတော်မှာဖော်ပြတဲ့စေမတ္တာညီတော်တို့ဒီမင်္ဂလာရှိတဲ့အကြောင်းကိုတော်တော်တို့တွေတက်တာချင်းတို့ယောက်ျားလက်တန်းဆိုတော့တက်တာချင်းအကြောင်းကိုပြောခြင်းတယ်တက်တာချင်းကိုပြီးတော့ဘုရားသခင်အကြောင်းကိုဖော်ပြခြင်းတယ်နော်အဲ့တော့ဒီစေမတ္တာညီတော်ရဲ့လူတွေကတက်တာချင်းကိုရမယ်ဆိုတာလည်းပဲတကယ်ကိုစံကျင်ပဲအရာပါငိုကြွေးနေတဲ့လူတွေကတက်တာသွားမယ်ဆိုတာစံကျင်ပဲအရာတွေပဲလို့မှမတက်တာန
ဒီကတက်တာချင်းကိုရမယ်ဆိုတာအဲ့ဒါအဲ့ဒါကိုပေါ်ပြထားတော့ကျွန်တော်တွေ့ရအဲ့တော့ကျွန်တော်ကျွန်တော်ရဲ့ညီးတွားရတဲ့အကြောင်းကိုကျွန်တော်သိပြီကျွန်တော်ထဲမှာလောင်ကျွမ်းနေတဲ့ဟောပူဆွေးတော့ကနော်အဲ့ဒါကိုကျွန်တော်သိပြီအဲ့တော့ဘုရားသခင်ကျွန်တော်အဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့ကိုတက်တာချင်းပေးမယ်ဆိုတာအဲ့ဒါကိုပြောချင်တာအဲ့တော့ကျွန်တော်စဉ်းစားနေတာသူတို့ကိုတက
kuchin sabiro tanara laupe shibare. Dame aku pyore teta jenga eri semu eri sendimu. Tegeku ne shane teta jeng shibare. Eno comfort no, they will receive comfort suraga. Comfort suraba pyore suin. Atito ku agu pi me lu pyora. No, aso com suraga wit no, fort suraga strength. Fort, fortified, fortress, fortifications, assault, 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 a ပါရေးထားတဲ့ဆိုတော့ကျွန်တော်အော်ဟစ်တော်နေတွင်နားထောင်တော်မူ၍စေဝဉ္ဉင်တဲ့တို့ခွန်အားကိုတွင်းသဖြင့်အကျွန်တော်ကိုခိုင်မာစေတော်မူ၏ဘုရားသခင်ရှေ့ကိုတိုးဝင်ပြီးတော့မှငိုကျွေးမိတန်းချင်းနဲ့ဆုတောင်းအော်ဟစ်တဲ့အခါမှာတူကအတစ်တော်ခွန်အားကိုတွင်းပေးလိုက်တယ်ပြီးလို့ရှိရင်ခိုင်ခံမြင်းမြန်တဲ့အတက်တာကိုပေးလိုက်တယ်ဆိုတော့အဲ့ဒါကိုဖော်ပြထားတာအဲ့တော့ဘုရားသခင်ကကျွန်တော်ကိ
ကျွန်တော်ကိုခွန်အားပေးမလဲအဲ့ဒါမေးစရာရှိပါတယ်နော်အဲ့ဒါလေးကိုလည်းပြောပြချင်ပါတယ်ဘုရားသခင်ကျွန်တော်ကိုခွန်အားပေးတဲ့နည်းရှိပါတယ်အဲ့တော့အဲ့ဒါကဘာလဲဆိုရင်ရှင်ဝါခရစ်မတ်14ဆက်ချောက်ဆက်ခုကိုအဲ့ဒါကိုဖတ်ပြချင်တယ်အဲ့ဒီမှာဘုရားသခင်ပေးတဲ့ခွန်အားပေးတဲ့နည်းကဒီကကျွန်တော်တို့အတွက်ကိုဒီကဲကိုတကူးနဲ့ဘုရားပေးတဲ့ရာဖြစ်တဲ့ရှင်ဝါခရစ်မတ်14 ခမီးတော်ကိုစောင်း၍ခမီးတော်သည်တမန်တရားကိုပြတော်ဝိညာဉ်တော်ဒီဟုသောတပါးတော်ဥပိ္ပဇေဆရာကိုတင်းနှင့်အတူတင်းတို့နှင့်အတူအစင်မပြတီးနေစေခြင်းကတင်းတို့အားပေးတော်မူမည်ထိုဝိညာဉ်တော်ကိုလောကီသားတို့သည်မတိမမြင်တော်ကြောင့်မခံယူနိုင်ကြထိုဝိညာဉ်တော်သည်တင်းတို့နှင့်အတူတည်နေ၍တင်းတို့ရှိတော်မူသောကြောင့်တင်းတို့သိကြ၏တဲ့ဒါက ဘုရားသခင်ကကျွန်တော်ကိုအတိတ်တော်ခွန်အားပေးမယ်တက်တာချင်းပေးမယ်ဆိုတဲ့သူပေးမယ်နီးဖြစ်တယ်သူပေးမယ်နီးဖြစ်တယ်အဲ့တော့ဒီဘုရားသခင်ပေးမယ်နီးရပါလေရှင်ခရစ်တော်ယေရှုဘုရားပြတယ်ခမီးတော်တန်ဆွတောင်းတဲ့ခါခမီးတော်ကဥပိ္ပဇေဆရာဒီဟုတော့တန်ရှင်တော်ဝိညာဉ်တော်ကိုဆေလွတ်၍တင်လို့ရအထဲမှာနေစီမယ်အပြင်လောကလူတွေကတော့မသိကြဘူးတင်းတို့ကတော့သိကြလိမ့်မယ်အဲ့တော့ဘုရားသခင်ကတန်ရှ
ਸੋ ਅਪੀ ਲੁੱਟ ਚਿੰਗ ਨੂੰ ਪੀ ਦੇ ਫਿਊ ਸੇਂ ਤਾਂ ਸ਼ਿੰਗ ਚਿੰਗ ਨੂੰ ਪੀ ਦੇ ਚਲੋ ਉਹ ਤੇ ਤਾਂ ਚਿੰਗ ਨੂੰ ਪੀ ਦੇ ਇਹ ਜੀ ਦਾ ਕੰਫਰਟ ਨਾ ਕੰਫਰਟ ਹਲ ਪਿਆ ਰਹਾ ਹੋ ਨਾ ਤੇ ਨੂੰ ਕੰਫਰਟ ਨੂੰ ਪੀ ਦੇ ਉਬਿ ਸੇ ਸਿਆ ਨੂੰ ਪੀ ਦੇ ਨੀ ਤੇ ਚਿੰਗ ਨੂੰ ਪੀ ਹੋ ਜਾਂ ਤੇ ਚਲੋ ਥੇ ਕੋ ਯਾ ਲਾ ਚਲੋ ਉਹ ਅਪੀਆਂ ਨੇ ਨੀ ਤੇ ਚਿੰਗ ਪੀ ਰਹਾ ਮ ਅਥੇ ਕੋ ਲਾ ਬਰੋ ਨੀ ਤੇ ਚਿੰਗ ਪੀ ਰਹਾ ਅਥੇ ਕੋ ਲਾ ਬਰੋ
อติตตอขุนอาโกเปิดาเอ้าเมงลาเวมิสุยนี่พยาธิคินอ่ะอ้อเสียก้าวมาเนี่ยพยาธิคินอลุโรเนี่ยมีสิ่งลมสิ่งต่างๆนี้ตั้วได้ด้วยจรุยอแท้ก็ทุกคนได้ตันชินโนวิญญาณเนี่ยวนลาปี้แล้วจรุก็ตัตตาชินก็เปิดาဖြစ်တယ်จรุก็อติตตอขุนอาโกเปิดาဖြစ်တယ်ဆိုတာကိုကျွန်တော်အဲ့ဒါတွေ့ရှိရတယ်အဲ့တော့တချို့ကမေးတယ်မေးဖို့မေးเสียရှိတယ်မေးချင်မေးတဲ့ခါ ဘာဖြစ်လို့ဆိုတော့ဟိုဘီကျွန်တော်ကဝိညာဉ်တော်ခံစားရတယ်ခရိယယုံကြည်လို့ဖြစ်လာတယ်ဒါမှမဟုတ်ယုံကြည်သူကအပြစ်တစ်ခုခုလုံးမိလို့ရှိရင်ဘယ်လိုလုံးမလဲတဲ့เนาะအဲ့ဒါမေးတယ်ဆိုတော့အဲ့ဒါလည်းပဲတိတိထိုက်တဲ့အရာတစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့အသက်တာမှာယုံကြည်သူဖြစ်သွားပေမဲ့ကျွန်တော်ကအပြစ်တွေလုပ်တယ်အပြစ်တွေလုံးမိသေးတယ်အဲ့တော့အဲ့ဒီဟာအပြစ်တွေလုံးလို့
Chitaro, Tendo the Dusse, my Pusigina, Yamiago, Tendo Anga, Yeta, Pela, Eat, Tatamano, the Sheyohanga, the Atendo Tendaru, a Pima Pumi, we are dead, do it all as Hago Pelega. Tame Edima to a Megon Chila, the Gelo appear Pumi in Horse, Megon, when I come up. The Zonte outdo to the Dusiego Pumi, Piamma do Mudo. Shin Yeshu Krito Dihu, Madu, Amu Soundi, Camido Tane, Shilomu, Amakanje, Piwa, Pedara, Messi, a bit lomide, Kama, Wincha Tomba, Shi Kama, Eddie appear in the Luyame, a Jangu, Dada, Krito, the Tamanoshin, Shin Yohana Popiara, Yohana did Shima, Shikuma to a Popia, Tabira, a bit, Shima, Wunchalo Shin, a Pigo. ဝင်ခွင့်လုပ်ပေးမယ်ရှိသမျှအပြစ်ကိုခွင့်လုပ်ပေးမယ်အခုကျွန်တော်ကအပြစ်လုံးမိလို့ရှိရင်လေကျွန်တော်ကိုဝင်ချတောင်းပါလို့ရှိရင်ကျွန်တော်ရဲ့အမှုဆောင်ဒီဟူတော့ကယ်တင်ရှင်ယေရှုဖျားကြီးဖျားသခင်နာမှာရှိတယ်တဲ့အာမင်အဲ့ဒါကျွန်တော်တို့အမှတ်ခံချက်ဖြစ်ပါတယ်ပြောချင်တာခရစ်တော်ယေရှုဖျားကကျွန်တော်ရဲ့ရှင့်နေလို့ပဲဟောအင်္ဂလိပ်ကျမ်းစာမှာသူပြောအိုက်ဝိုကိတ်နော်အိုက်ဝ
camera ni lai yai tha le video ni lai yai tha le pi de kha cha lo shin chan lo ke min a phit chi de chan lo tu a a che le de pya le no chan lo ba le lo khe de ba le lo khe a phit de lo khe da wo pya le chan lo tat pon yai tha le wo pya le video yai tha le pya ke min nyin la min a phit chi de min khrian phit bro min a phit chi de min sa da nga chan lo ko no phya chi she ma tu a taya swe swe le kha cha yin ai kha cha yin chan lo a chao pi lo oh twa bi nga a phit lo tha bi nga a phit lo tha le de nga te bi nga lo me ye twa lo မဆွေးနေမှုရှိရဲ့အဲ့လိုမဟုတ်ကျမ်းစာကပေါ်ပြထားတာစာတမ်းကိုပြောလိုက်ရင်ပဲဟုတ်ပြီဒီအဖြစ်ကိုကျွန်တော်လောက်ခဲ့မိတယ်ဒါပေမဲ့ကျွန်တော်စကားမပြောဘူးကျွန်တော်ရဲ့ရှင်းနေကျွန်တော်ရဲ့အက်ဗိုကိတ်ကျွန်တော်ရဲ့အမှုဆောင်ခရစ်တော်ယေရှုဘုရားအတိကျောင်းကိုပြောလိုက်ခရစ်တော်ကိုလွှဲချလိုက်ဘာဖြစ်လို့ကျမ်းစာမှာပေါ်ပြထားတာကျွန်တော်တို့အဖြစ်အတွက်သူကတည်ခံပြီးပြီကျွန်တော်တို
ပြီးတော့အတွင်းနဲ့ကျွန်တော်ဝယ်ထားပြီးပြီသူတို့ကအပြစ်ကင်းတယ်ကျွန်တော်ကဖျားသခင်ရှိမှာအာမခံချက်အပြစ်ဝါရရှိတဲ့လူတွေဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရအဲ့ဒါအကျိုးမြတ်ပဲမိတ်ဆွေအဲ့ဒါမင်္ဂလာရှိတာပဲကျွန်တော်ကစိတ်မေတ္တာညီတွားပဲကျွန်တော်အပြစ်တွေကိုကိုရောဖျားသခင်ရှိမှာကျိုးပဲ့ချီမွားတော့စိတ်နဲ့တော့ဝင်ချင်းကတည်းရရှိတဲ့ကောင်းကြီးမင်္ဂလာရရှိတဲ့ကောင်းက
민가 시에 됐다고, 저도 야시마, 최대의 수하고, 에라고, 포비아진, 제도 문수, 이, 메시아, 주배, 지모, 노시네, 가마, 그래도 이슈 피하고 나온다, 생네, 피하드기, 알로시에, godly soul, 마토위, 쟨카, 대우신, 이, 니, 쟨카, 강조마베, 그리고 피하드기, 쟨마, godly soul, 피하드기, 알로시도, 완내진에, 또운, 쟨카, 브로, 세카바, 세미다 니도하고 주의친에 또 그러 심마 미에이네 신가봐 그러피아 렉함으로 민가 시로 됐다고 야시마 피해봐네 그러고 렉함 비례 누대가래디니 저는 아핀도 바둑냐고래 민가 시로 됐다고 역시 세부양제 저는 위에 됐다 아핀도 바구 민가 시친냐고 위면에 봐세로 대통 위면봐네 그래서 아무거나 피하드게 강의 비와세 수당자야
ဒါကိုနန္ဒာနေပြေဆုံးတော်မူတော့ယေရှုရှင်အဖဖျားစေမတာညီတော်ချင်းနဲ့အတူဒီဖျားသခင်အလိုကြတော့ဝမ်းနေခြင်းနဲ့ကိုရောဖျားသခင်ရှေ့မှာယူပဲ့ချေမွဆောင်နဲ့ကိုရောအတူဝင်ချင်းကလည်းဆက်ကလည်းရှိတော့ကျွန်တော်အယောက်စီတိုင်းကိုကောင်းကြီးပေးတနာတော်မူပါကိုရောရဲ့တုန်တင်ချက်အတွက်ကိုရောဖျားကိုယေရှုတင်မှာကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာစိတ်ဝင်ပြန့်နာလေအသက်ရှင်နိုင်ဖို့ကိုရောကောင်းကြ
유대수와수다마리바비아아멘. Kedeng pai shen tekin yeshu piyayi jesu lo mani yeni nangkala ma piyang mle ate shen do muro apa piyang tekin yi cheche mitaro tan shen do wunyi do yi lan piya jen po sang jen nyen te chen chan ma jen bong no tin sha jen ao mien jen su jesu miya do di yeni tu dukwa uupi gogwe le shi jado kuro tatmi chino chama yaw si dain po ma yaku ma sa yu kala asen miye te yaw yu di shi tini ba zi lo amen.